အဓိကတော့ကျွန်တော်အကြောင်းအဲ့တုန်းကလည်းသိပြီးစိတ်ဝင်စားအများတန်းကကျွန်တော်ကတကူကူလှုပ်ချင်တယ်အဲ့တုန်းကကျွန်တော်ဘာ purpose it's cool မိုက်လို့လုပ်မယ်ပေါ့နော် why are you doing this business ဆိုတဲ့အမေကတကူကကိုယ့်ကိုပြန်ပြီးထုတ်မိလာတယ်ကိုယ်အနေနဲ့ဘာလှုပ်ချင်လဲဆိုတာကိုသိရမယ်သူများလှုပ်လို့ဆိုပြီးတော့လိုက်လောက်တာထပ်ဆိုင်ဘာဆို purpose ဖြင့်ကိုကဘာ problem ကို solve လုပ်ချင်တာလဲ business တကယ်ကြီးကြီးလုပ်နေတဲ့လူတွေအကုန်လုံးကသူတို့ပတ်စံနောက်လိုက်တာနည်းနည်းရှားတယ်အတီးက problem တခုကိုသူတို့က solve လုပ်ချင်တာ၄နှစ်၅နှစ်လောက်ကိုကျွန်တော်ဒီ potato break ကိုကျွန်တော် run ခဲ့တယ် run ခဲ့ပြီးတော့၄ဆိုင်လောက်ကိုကျွန်တော် scale လုပ်ခဲ့တယ်2018 June July မှာကျွန်တော်စပြီး Berman Barber Shop ဆိုပြီးဖွင့်ခဲ့တယ်နေမှာရှိတဲ့ဒီလူငယ်တွေအားလုံးအနေနဲ့ကလည်းသူတို့ကဒီ Berman ဆိုတဲ့ barber shop ဆန်သားဆိုင်မှာဆန်သားဆရာဖြစ်ချင်တယ်ဆိုတော့ dream တစ်ခုကလည်းပြောလာတယ်အဲ့ဒါကိုကျွန်တော်ပြန်ကြားရဒီလူငယ်တွေကိုဘလို့ပံ့ပိုးပြီးတော့ empower လုပ်လို့ရမယ်ဆိုတာကျွန်တော်ပို့ပြီးတွေးလာတွေးလာတဲ့အချိန်မှာကျွန်တော်ကမြန်မာ barber academy ဆိုပြီးတော့ကျွန်တော်ကျောင်းပွင့်ခဲ့တယ်စန်တာရဲ့ foundation တခုကိုကျွန်တော်တို့မြင့်တင်ခြင်းနဲ့ဆိုပြီးတော့မြင့်တင်မှသာရတော့မယ်မမြင့်တင်ဘူးဆိုရင်ဆို company တခုမှဆိုရင်အဲ့ကျွန်တော်ရဲ့ job ကတော့ A player တွေဖြစ်အောင် empower လုပ်တဲ့ဟာပေါ့နော် A player တွေမှာတွေ့ရလိမ့်ရှိရဲ့ characteristics တွေဆိုရင်ဘယ်လိုဟာချက်တွေဖြစ်မလဲ B player ကကြောင့်ဒီဟာလုပ်ဆိုရင်ဒီဟာလုပ်လိုက်တယ် A player ကကြောင့်ဒီဟာလုပ်ဆိုရင်သူ့အနေနဲ့ဒီဟာလည်းလုပ်ပြီးသွားပြီဆိုရင်တော့ now2 set 3 set 5 set ဆောက်သူတွေးပြီးတော့သူဆက်ပြီးလုတ်သွားတယ်တာဝန်ကြီးအောင်လုတ်တာတော့ it's good you know ဒါပေမဲ့ဒီထက်ကိုကနောက်ထပ်တလန် level တစ်ခုကိုသွားခြင်းနဲ့ level up လုပ်ခြင်းနဲ့ဆိုရင်ဘာပဲလုတ်တော့ sense of ownership တစ်ခုတော့ရှိရမယ်ဟာပါတော့ 18-19 အလုပ်ဝင်နေလူငယ်တွေဆိုရင်အဲ့လိုပေးခြင်းနဲ့ advice ဆိုရင်ဘယ်လိုဖြစ်မလဲ 18-19 အချိန်ကလေ responsibility လုံးဝမရှိသေးတဲ့အချိန်လေ risk ကိုများများယူသင့်တယ် yeah ဒီလုပ်ငန်းတစ်ခုကကိုယ်ဒေါ်လာ1000ပေးလို့2000ပေးလို့ဆိုပြီးတော့ comfort zone လေးကိုမဝင်သွားနဲ့ပတ်စံကိုပဲကြည့်ပြီးတော့ comfort zone လေးဝင်သွားပြီးဆိုရင် it kind of kills your dream ကိုတကယ်လှုပ်ချင်တဲ့ဟာမလှုပ်ဖြစ်သွားဘူးကဘာမှာဆို leverage က4မျိုးရှိရယ် right တစ်ခုက labor ဒုတိယတစ်ခုက capital တတိယတစ်ခုကကျွန်တော်တို့ media fourth က code ဘယ်လို mistake ကနေအကြီးမားဆုံး landing လုပ်ခဲ့ရလဲပေါ့ mistake ကနည်းနည်းများတော့မသိတော့တကယ်မသိတော့ကိုမ idea ရှိရဒီ idea ကိုဆရာတခုဖြစ်စတင်တည်ထောင်တဲ့အခါဘယ်ချက်တွေကိုအခုချိန်မှာလေ့လာသင်လဲအဲဒါမှမဟုတ်ကိုက1920လုပ်ငန်းခွင်တခုကိုဝင်ရောက်တော့မယ်ဆိုရင်ကိုကဘယ်လုပ်ငန်းခွင်ကိုဝင်ရောက်သင်လဲဆိုတော့ဘယ်လိုအချက်တွေကိုကြည့်ပြီးတော့ဆုံးဖြတ်သင်လဲ business တခုစတဲ့အခါအရေးကြီးဆုံးကကျွန်တော်က purpose ပေါ့ရည်ရွယ်ချက်ရှိဖို့လိုတယ်ဒါဆိုရင်ကိုဒီရည်ရွယ်ချက်ကိုကိုအပြင်တခြားတင်းမဲ့မာတွေပါတိလအောင်ဘယ်လိုမျိုး communicate လုပ်သင်လဲဆိုတော့ဒီလိုမျိုး idea ကနေ setup ကနေ scale up ဒီလို business တခုကိုစတင်တည်ထောင်ခြင်းနဲ့လူငယ်တွေအတွက်ကျွန်တော်ဒီနေ့မှဆိုရင်တော့ Barman Barber Shop ရဲ့ founder တူဖြစ်တဲ့ကိုဂျေရမီကျော်ဖိတ်ခေါ်ထားပါတယ်အဲ့တော့ဒီ podcast လေးက idea ရှိရဲ့ setup တခုစခြင်းနဲ့လူငယ်မဖြစ်မနေကြီးစုသင်တဲ့ podcast တခုလို့ကျွန်တော်ယူဆပါတယ်အဲ့တော့ podcast ဒီအဆုံးဒီလေးလာလိုက်အောင်ဟုတ်မင်္ဂလာပါကိုဂျေရမီဟုတ်အခုလို live ပေးအတွက်ကျေးဇူးတင်ပါတယ်ဟုတ်ဒါပထမဆုံးအနေနဲ့ကျွန်တော်သိချင်တာကတော့ဒီ passion ဆိုတဲ့အကြောင်းပေါ့အဲ့လိုမျိုးဆိုကို Jeremy ကိုယ်တိုင်ဆိုရင်ရောဒီ16-19လောက်ကဆိုရင်ဘာတွေအဓိကလောက်ကတော့ passion တွေဖြစ်လဲပေါ့အဲ့တော့ကတော့ထမင်းချက်တာကိုတကယ်အရင်ဝါသနာပါတယ်အခုနဲ့တော့ဟိုအခုလည်းဝါသနာပါတယ်ဒါပေမဲ့အဲ့တော့ကတော့တော်တော်လေးဟိုဒီဟင်းချက်တဲ့ဟာနဲ့ဟိုတော်တော်လေးထိတွေ့ခဲ့ရပါဘောနော်အဲ့တော့ကဘယ်လိုစခဲ့လဲဆိုတော့ဟိုဒီ backtrack လုပ်မယ်ဆိုရင်ပေါ့เนาะကြောင်းတက်တဲ့အချိန်ပေါ့ကျွန်တော်ကစင်ကာပူမှာ73နှစ်တည်းကတယောက်တည်းသွားခဲ့တာပေါ့ so အမေကိုကျွန်တော်9နှစ်လောက်နေခဲ့တယ်ဒါပေမဲ့ဒီပထမ73နှစ်ကနေပြီးတော့16-19လောက်ဒီမှာyou know အလုပ်လုပ်လို့မရသေးတဲ့အချိန်မှာပေါ့เนาะဟုတ်ဆိုအချိန်မှာဆိုရင်ဒီမုံဘိုးနဲ့ပဲရှင်သန်နေရတဲ့အချိန်ပေါ့เนาะဒါပေမဲ့အချိန်တော့တော့ပတ်စံရဲ့တန်ဖိုးကိုလည်းသိပြီးနားမလည်သေးတဲ့အချိန်မှာဆိုရင်ပတ်စံအများတန်းကောင်းအောင်ဖြုံးပြတာပေါ့နော်အာဆိုတော့အဲ့ချိန်မှာဆိုရင်ဒီထမင်းစားဖို့အတွက်ကဘာမှ
ပတ်စံမရှိတော့မရှိရတဲ့အချိန်မှာကျွန်တော်အဓိကတော့ကျွန်တော်အဖေမေအမြဲတမ်း visit လုပ်တယ်ဗျာ visit လုပ်တယ်အဖွားလည်း visit လုပ်တယ်အချင်းကြပြီဆိုရင်သူတို့အနေနဲ့ဒီမြန်မာရဲ့အစားအသောက်တွေပါညာယူလာတယ်အဒီ chillery တဲမှာပဲထည့်တာပြီးလုံးဝမဖွင့်ဘူးအဲတနေ့ကျတော့ပတ်စံမရှိတော့ကျွန်တော်အနေနဲ့ကလည်းဒါဟင်းချရတော့မယ်လေဘိုက်စာနေပြီဆိုတော့ညီတော်ဆိုတော့အဲ့မှာပဲဒီ learning လုပ်တာပေါ့နော်ကျွန်တော်ဟိုပေးမေဖုန်းဆက်တယ်ဒီဟင်းဘလူးချက်လဲဟိုဟင်းဘလူးချက်လဲဆိုတော့အဲ့အနေပေါ့တောက်လျှောက်ချက်လာတဲ့အချိန်မှာတော်တော်လေးဒီစိတ်ဝင်စားခဲ့ရပေါ့အဲ့အချိန်ကနေစတယ်လို့ပြောလို့ရပါဘော Yep Yep ဟုတ်ဟုတ်အဲ့တော့ခုနအဲ့ဟင်းချက်တဲ့ဟာဒီ passionate ဖြစ်ရနေပြီးတော့ကိုစရီ business လုပ်ဖြစ်တဲ့အချိန်ဆိုရင်ဘယ်အချိန်လောက်ကဖြစ်မလဲ So yeah so တော့ဒီဟင်းချက်တာနဲ့တော်တော်လေးကိုစိတ်ဝင်စားခဲ့ပြီးတော့18 19လောက်မှာကျွန်တော်စားတော့ဆိုင် potato break ဆိုပြီးတော့ကျွန်တော်ဖွင့်ခဲ့တယ်So potato break ကတော့ fast food chain ပေါ့เนาะအဓိကဒီ potatoes ကိုအဓိက focus လုပ်ပြီးတော့သွားတဲ့ fast food chain ပေါ့အဲ့တော့မှကျွန်တော်ဒီ16 People's Park မှာခုတော့မရှိတော့ဘူးเนาะ shopping center မှာကျွန်တော်ဖွင့်ခဲ့တယ်အဲ့တော့အဓိက folk ဒီ concept လေးကကျွန်တော်တို့နိုင်ငံခြားမှာရှိတဲ့ဒီ Starbucks တို့ပါညာကိုရှိတဲ့ ambiance လေးနဲ့ကိုကျွန်တော် fast food အဓိကရောင်းခဲ့ရပါเนาะရောင်းခဲ့တဲ့မှာfocus လောက်တာခုနကျွန်တော်ပြောသလိုဒီအာလူကြော်ပေါ့ potatoes ကိုပဲကျွန်တော်လုပ်ခဲ့တော့ဒီ potatoes ပေါ်မှာ loaded fries ပေါ့နော် sauce လေးရှိမယ်ကျွန်တော် powder လေးနဲ့ seasoning လေးရှိမယ် fried chicken ကျွန်တော်ရောင်းခဲ့တယ် soft serve ice cream Japan က soft serve ice cream တွေရောင်းခဲ့တယ် so yeah အဓိကအဲ့ဒါလေးကိုကျွန်တော်ကဒီ recipe တွေအကုန်လုံးလည်းကျွန်တော်ဗားနေပြီးတော့ from scratch လုပ်ခဲ့ရပေါ့နော်လုံနိုင်တဲ့ဘောနာဒီဇိုင်းဖွင့်တယ်ဒီဇိုင်းဖွင့်တော့ you know တော်တော်လေး result ကကောင်းတယ်ကောင်းတော့အဲ့ချိန်တော့လည်းပြောမယ်ဆိုရင် kick ကကောင်းတဲ့အချိန်စပြီးကောင်းတဲ့အချိန် KFC တောင်မဝင်လာသေးဘူးပေါ့နော်2014 yeah 14လောက်ပေါ့ KFC တောင်မှ2015လောက်မှဝင်လာမယ်တနည်းဆိုတဲ့အချိန်မှာဒီ international ကြားတဲ့ franchise ပုံစံလေးကိုကျွန်တော်လုပ်မယ်ဆိုပြီးတော့ဖွင့်ခဲ့တယ်ပေါ့အကြောင်းကလည်းတစ်ဖက်အလုပ်ကလည်းတစ်ဖက်ပေါ့နော်လောက်ခဲ့ဒါပေမဲ့အဲ့ဒါကိုမှကျွန်တော်ဒီ3နှစ်အတွင်းဒီ3ဆိုင်4ဆိုင်တော့ကျွန်တော်ဖွင့်ခဲ့တယ်ပေါ့ခုနကအကိုပုံမှန်ဒီ passionate ဖြစ်တယ်ပေါ့ဒီဟင်းချက်တဲ့ဟာကိုအဲ့ကနေပြီးတော့မှပထမဆုံး business တစ်ခုစတယ်အဲ့တော့ခုနအဲ့လိုအဲ့ passion ကနေပြီးတော့တကယ် business စတဲ့အခါမျိုးမှာဆိုရင်ကြတော့အဓိကဘာအဓိကလေ့လာခဲ့ရလဲပေါ့ learning လုပ်ခဲ့ရလဲအဲ့တုန်းကတော့ကျွန်တော်အနေနဲ့စတုန်းကဘာမှသိပြီးမစဉ်းစားအောင်လုပ်မယ်ဆိုတဲ့ဟာကိုပဲအဲ့တော့ငယ်လေးငယ်သေးရောနိ naive လဲဖြစ်တယ်လို့ကျွန်တော်ရဲလဲရဲတဲ့အချိန်ပေါ့နော်စခဲ့တယ်ဒါပေမဲ့ obviously လုံရင်းလုံနိုင်တော့ကျွန်တော် opportunity ပို့ပြီးတွေ့လာအဆောင်တော့ပထမတစ်ဆိုင်စခဲ့အချိန်မှာတော့ you know idea တော့ကျွန်တော်အနေနဲ့က concept တစ်ခုရှိရမယ် market research ကိုလည်းကျွန်တော်စခဲ့တော့ဆိုပြောမယ်ဆိုပွင့်လင်းပြောမယ်ဆိုရင်တိတ်ပြီးမလုပ်ခဲ့ဘူးဒီဟာကောင်းလောက်တယ်ဟိုလူတွေကြိုက်လောက်တယ်ကျွန်တော်လည်းကြိုက်တယ်ဆိုပြီးတော့ပဲလုတ်ခဲလိုက်တာပေါ့နော်ဒါပေမဲ့အဲ့ဒါကကျွန်တော်အနေနဲ့အခုကျွန်တော်ပြန်ပြီးမေးမယ်ဆိုရင်တော့ that's လို့ပြောမလဲဆိုတော့ very naive mistake လို့တော့ပြောရမှာပေါ့နော်ဒါပေမဲ့တစ်ခါကြာပြီဆိုရင်လည်း to a certain extent ကိုက naive ဖြစ်တဲ့ you know let's do it ဆိုတဲ့ spirit တခု attitude တခုတော့ရှိရမှာပေါ့နော် entrepreneurship ဆိုတာbut အဲ့တော့အစားခဲ့တဲ့အချိန်မှာဆိုရင်ကျွန်တော်အနေနဲ့ကတင်ယူနေတာပေါ့เนาะ it's a first ကျွန်တော်ဒီအလုပ်ဆိုတာလည်းစင်ကာပူမှာလုပ်ခဲ့တုန်းကလည်းကျွန်တော် odd jobs တွေအများကြီးလုပ်ခဲ့တယ်စားသောက်ဆိုင်နဲ့ပတ်သက်ပြီးတော့ right ဒီဘားတွေမှာလည်းကျွန်တော်လုပ်ခဲ့တယ် hotel banquet တွေမှာကျွန်တော်လုပ်ခဲ့တယ်ဇပွဲတိုးအကုန်လုံးကျွန်တော်လုပ်ခဲ့တယ်ပေါ့เนาะလုပ်ခဲ့တဲ့အထဲမှာတီးခဲ့တဲ့ experience တွေတော့ရှိရပေါ့ဒါပေမဲ့တကယ် business တစ်ခုရဲ့ SOP ကိုရေးဖို့အတွက် system ကိုကျွန်တော်ရှိဖို့အတွက်ကcenter operating the procedures ရဲ့ဟာကိုကျွန်တော်ကတိဆောက်ဖို့အတွက်ကကြတော့ကျွန်တော်စီမှာ I don't have any experience ကျွန်တော်မသိတော့ဘာလုပ်လဲဆိုတော့ set up လုပ်လိုက်တယ် research လုပ်တယ်ဒါပေမဲ့ကိုကတကယ်ကိုထိတွေ့ခဲ့တဲ့ဟာတခုကတော့ကျွန်တော်ကမ္ဘာမှာအကောင်းဆုံး right international franchise အကြီးဆုံးပြောမယ်ဆိုရင် McDonald'sကျွန်တော်စာတင် CD ကြောင်းတက်နေတဲ့အချိန်မှာလည်းစီးပွားရေးဒီ potato break ကိုလည်း run နေတဲ့အချိန်မှာကျွန်တော်ကစင်ပေါ်မှာလည်းကြောင်းတက်နေတဲ့အချိန် part time မှာကျွန်တော် McDonald's မှာအလုပ်ဝင်လုပ်တယ်
reception ဘိုင်းနဲ့ကျွန်တော်ကင်တယ်လို့ now kitchen ထဲမှာလည်းကျွန်တော်သွားတယ်အဲ့တော့တော်တော်လေးကိုဟိုဟာ experience ရခဲ့တယ်အပတ်မှာ learning one of the biggest learning experience လို့ပြောရမှာပေါ့နော် McDonald's မှာလုပ်ခဲ့တာအတုံးကဘာကိုတော်တော်လေးကျွန်တော်သဘောကျသွားလဲဆိုတော့ဒီ training သွားရတယ် employee တွေအားလုံးက training ဆိုတာ employee ဆိုတာကျွန်တော်တို့ CEO လည်း employee ပဲကျွန်တော်တို့လည်းအောက်ခြေအစား cleaner ကနေပြီးတော့ CEO အထိအကုန်လုံးက training ကတန်းတူသွားရတယ်ဆိုတော့ကျွန်တော်သွားခဲ့တဲ့တရက်အ training မှာဆိုရင် new district manager တယောက်အနေနဲ့ကျွန်တော်ကြားခဲ့တယ်ပေါ့နော် training class တခုမှာအတဲဟိုကသူတို့ကဒီတယောက်မကျန်ဒီ district manager ကနေ CEO အထိသူတို့ကစာအုပ် manual တခုလေးပေးတယ် SOP right ဒီစာအုပ်ကBible ပေါ့နော်ပြောမှန်းဆိုရင်ဒါ it's your bible အကုမ္ပဏီရဲ့ SOP Bible ပေါ့ဆိုမျိုးပေါ့ဆိုတော့အဲ့ဒါကိုကကြက်ရတယ်လေ့လာရတယ်ပြီးွားရင်သူကဘယ်ကနေစပြီးတော့သင်ပေးလဲဆိုတော့ cleaner တယောက်တည်းဘယ်လိုကျန်းတိုင်းမလဲဆိုတော့သင်ပေးတာမဟုတ် district manager CEO ဒီဘယ်လိုလောက်အောင်လဲဆိုတော့သင်ပေးတယ်အကျွန်တော်ကူတီမှတ်မိသေးတယ်ကျန်းတိုက်တာကိုသူက mob ကိုဘယ်လိုတိုက်ရမလဲဆိုတော့သူကနီးလန့်ရှိတယ် mob ပဲပေးပြီးတော့ကြိုက်သလိုတိုက်ဆိုတော့မဟုတ်ဘူးသူကစနစ်တစ်ခုရှိတယ်သူက8 shitNumber 8 yeah 8 ပုံစံကိုသူကအဲ့လိုမျိုးပုံစံနဲ့ mob ကိုအဲ့လိုမျိုးလေးလောက်ရအောင် cleaning လုပ်တဲ့အချိန်ကြာ so small little ကျွန်တော်ပြောချင်တာ small little details ပေါ့နော်အဲ့ details ကစ level management level အမြင့်ဆုံးကလည်းဒီ little details တွေကိုသူတို့သိမှသာဒါအဆင်ပြေမယ်အဲ့ဒါမှသာသူတို့ခိုင်းတဲ့အချိန်ကြာပြီဆိုရင်လည်းသူတို့အနေနဲ့ဘယ်လိုခိုင်းရမလဲဆိုတာလည်းသိမယ်ပေါ့ soအဲ့အနေစပြီးကျွန်တော်ကဒီ SOP ဆိုတာဘယ်လောက်ထိအရေးကြီးလဲဆိုတာတော်တော်လေးနားလည်ခဲ့တယ်ဒါကတော့16 second 18အရွယ်ပေါ့နော်ဟိုအဲ့အနေပြီးတော့လေ့လာရင်လေ့လာရင်လည်းကျွန်တော် part time လည်းလုပ်နေသလို business လည်း restaurant လည်း run နေတဲ့အချိန်မှာကျွန်တော်ကရှိတဲ့ဟာအကုန်လုံးကျွန်တော်ရဲ့ business တွေကိုကျွန်တော်ပြန်ပြီး implement ပြန်လုပ် copy paste copy paste ပေါ့နော်ဒါပေမဲ့ paste လုပ်တဲ့အချိန်ကြာပြီဆိုရင်တော့နည်းနည်း original ပြန်ဖြစ်အောင်ကျွန်တော်ပြန်ကြည့်တယ် right obviously becauseမြန်မာပြည်မာကတ်မှာလုပ်တဲ့ဟာ culture မတူတဲ့ဟာတွေလည်းရှိသလိုကျွန်တော်ကနည်းနည်းလေးတော့ဒီ modify တော့ပြန်လုပ်ရအောင်ပေါ့။ဟုတ်ပါဘူး။အဲ့တော့ခုနကဒီအဲ့ company ကိုဝင်လိုက်တဲ့အခါသူတို့ရဲ့ရေးထားတဲ့ SOP က very detail ပေါ့ဟုတ်မလား? Very detail. ဟိုဒီဟောထားပါတော့တန်ရှင်ဒီဘက်ကသူတို့တိုက်တဲ့အစားဘယ်လိုမျိုးတိုက်ရမလဲဆိုတော့တေချာလေးရှင်းပြပေးထားပါဟုတ်တယ်။ဆောက်ကအထူးကြီးအဲ့ဒါကိုကျွန်တော် copy တွေ copy တွေကူတာရှိရှိအောင်ပါ so အဲ့ဒါကိုလုံးဝဒီတေချာလေးကိုကို study လုပ်ခဲ့လို့ဒါ SOP ကတေချာလေးရေးတက်လာတဲ့အချိန်မှဒါကိုက business တစ်ခုကို scale လုပ်လို့ရမယ်ဟုတ်ဆိုတော့များသောအားဖြင့် system မရှိဘူးဆိုရင် business owner တယောက်အနေနဲ့က you become an employee of your company အဲ့လိုမျိုးဆိုရင် you're not running a business business will run out of your employee ဖြစ်နေso the system ရှိမှသာကိုယ့်ရဲ့အချိန်နဲ့ဒီ you're not trading your time for money ကျွန်တော်ပြောရဲထိရောက်မလားတော့မသိဘူးဗောနော်ဟုတ်ဟုတ် so assist အဓိက assistant ဒီ scale scale လုပ်ဖို့တို့ scalability လုပ်ဖို့အတွက်ဆိုရင် system လိုအပ်တယ် assistant ထဲမှာမှာကိုယ်အနေနဲ့ကဒီဘယ်လိုမျိုးလူတွေကိုလိုအပ်မလဲဆိုတာကိုယ်ပိုင်နေပြီးတော့ရှာဖွေလို့ရမယ် system မရှိဘူးဆိုရင်တော့ဟိုလူကများလာလေ system တခုမရှိဘူးဆိုရင်လူကများလာလေကျွန်တော် manage လုပ်ရခက်လေဗျာဆိုတော့ဒါတော့ဟုတ်အဲ့လို့ဆိုတော့ခုနအဲ့ဒီမှာရခဲ့တဲ့ experience ကအကိုအတွက်အများကြီးအထောက်အကူဖြစ်ခဲ့လို့ပြောလို့ရတာပေါ့ for sure ဟုတ်အဲ့တော့ဒါဆိုရင်ကျွန်တော်ခုနကဟို setup မစခင်မှာအကိုဖတ်ထားနေနေလဲအများကြီးလုပ်ခဲ့တဲ့ experience တွေရှိမှထင်တယ်ဟို setup ကိုလုံးကြီးစလိုက်တာမဟုတ်ဘဲနဲ့တစ်ဖက်မှာဖတ်ထား job တွေလဲဒါဒီ experience တခုအနေနဲ့ယူခဲ့အောင်ဟုတ်အဲ့တော့ဟာဆိုရင်ဒီ hotel line မှာလည်းကျွန်တော်လုပ်ခဲ့ဘူးရယ်ကျောင်းတက်နေတုန်းကနော် hotel မှာဆိုရင် banquet server လုပ်ခဲ့ရပါတော့အဲ့တော့ဆိုရင်ပထမဆုံးချင်းဆိုရင် waiter ပေါ့ chinese banquet wedding chinese wedding ဆိုရင် course ကဘယ်နှခုလောက်ရှိမလဲကျွန်တော်တို့12ခု13ခုလောက်ရှိမယ် western ဆိုရင်တော့ you know 6 course လောက်နဲ့ပြီးရင်ပြီးသွားမယ်ဆိုတော့အချင်းချင်းဆိုဘာကြီးလောက်ရလဲဆိုကျွန်တော်ကနှစ်ဝိုင်းခြံရတယ်တစ်ဝိုင်းမှာ10ယောက်နှစ်ဝိုင်းဆိုရင်အယောက်20ဆိုရောင်း20ကိုအဓိကအခက်ခဲဆုံးကဘာလဲဆိုတော့
9000ကျောင်းချပြီဒီ9ကို dissect လုပ်ပြီးတော့တယောက်မကြံကျွန်တော်တို့က equally fairly ဖြစ်အောင်လုပ်ပေးရတယ်လीဟင်းရခိုင်လဲအဲ့လိုမျိုးပဲဆိုတော့ဒါဟိုပထမတစ်ခါလုပ်တော့ကျွန်တော်က10ယောက်ရှိတာကိုဟင်းရခတ်တာ9ယောက်နဲ့ပြီးသွားအဲ့တော့နောက်တစ်ယောက်ကျရင် sorry ဆိုပြီးတော့ပြန်ပြီးခတ်ပြီး sorry I mean it's ပြန်စဉ်းစားရဆိုရင်တော့ these are fun ဗောနော် but အဲ့လိုမျိုး odd jobs တွေလဲကျွန်တော်အနေနဲ့လုပ်ခဲ့တော့the workforce တွေဟိုထိတွေ့ခဲ့တာလဲ early age မှာထိတွေ့ခဲ့တော့အနည်းငယ်များတော့သင်ယူခဲ့တဲ့ဟာလေးတွေရှိတယ်ပေါ့နော်အဲအနေမှာကျွန်တော်ကဒီကိုယ့်ရဲ့ restaurant ကိုဖွင့်တဲ့အချိန်ကျတော့အသုံးဝင်ခဲ့တယ်ပေါ့ဟုတ်တော့အဲ့တော့ဟိုအကိုဒါတစ်ချိန်ထဲမှာအကြောင်းလက်တက်တယ်အပြီးသွားရဆိုရင်ကျတော့ဒီဟိုကိုယ်ပိုင် business လည်း run နေပြီးဆိုရင် part time job တွေလည်းလုပ်တယ်ဆိုတော့ဟိုဘယ်လိုမျိုးအကိုရဲ့အချိန်ကို manage လုပ်ခဲ့ရလဲအဲ့အချိန်မှာအဲ့တော့ကျွန်တော်တယောက်အနေနဲ့ဒါမှခလေးတယောက်အနေနဲ့ပေါ့ yeah အဲ့တော့ကတော့ time management အခုနဲ့ရှင်းမယ်ဆိုရင်တော့အခုကတော့တော်တော်လေးပို့ပြီးနားလဲသွားပြီပေါ့နော်အဲ့တော့ကတော့ဒီကြောင်းကလည်းတစ်ပတ်အဓိကတော့ကျွန်တော်ကြောင်းအောင်အဲ့တော့ကလည်းသိပြီးစိတ်ဝင်စားအောင်အများတန်းကကျွန်တော်ကတခုခုလှုပ်ချင်တယ်အာကျွန်တော်အရင်စိတ်ဝင်စားတာ you know တခုခုကိုကျွန်တော် build from scratch တခုခုကျွန်တော်ပါ you knowI like to get my hands idea, dirty idea generation low concept pore ပို့ပြီးတော့အဲ့ဒါအောင်မှကျွန်တော်ကဖြည့်ရှင်းစီ build up လုပ်တယ်ဆိုတော့အဲ့အဲ့ဒါလေးကိုကျွန်တော်အရင်ကြိုက်တယ် so time management အနေနဲ့ပြောမယ်ဆိုရင်တော့အတုံးကတော့အဲ့လောက်ထိမကောင်းအခုတော့တော်တော်လေးကိုပြောင်းလဲတခုပေါ့ဆိုတော့ကိုကလှုပ်ချင်တာများတဲ့ချိန်မှာကျွန်တော် time management အဓိကပဲ right ဆိုတော့ခုက practice တခုအနေနဲ့ဆိုကျွန်တော်အမြဲတမ်း daily ဆိုတာ routine တခုရှိတယ် routine မှာကျွန်တော်လိုအပ်မဲ့ဟာလေးလည်းများတယ်ဆိုရင်ကျွန်တော် time box လုပ်လိုက်တယ်အာတခါကြပြီဆိုရင်လည်းတစ်ရက်လုံးကျွန်တော်တို့လုပ်နေတယ်ဆိုရင်လည်း productivity doesn't mean quality of work up ပိုတက်လာမယ်ဆိုတာလည်း it's not the case ဆိုတော့ကျွန်တော်အနေနဲ့ time stamp လုပ်တယ်အချင်းကြပြီဆိုရင်ဒီ okay မနှမ်းထားလာပြီဆိုရင် you know basic necessity အကုန်လုံးလုပ်ပြီးသွားပြီဆိုရင်မနှက်ဘဏ္ဍာနေဘဏ္ဍာအထိဆိုဒီဟာကိုကျွန်တော်ပြီးအောင်လုပ်မယ်နောက်ထပ်ဒီတနားရနေ၃နာရီဆိုပါအောင်ပြီးအောင်လုပ်မလဲဆိုတော့တရက်တရက်ဖြတ်တန်းတဲ့ဟာကျွန်တော်ဒီ routine ပုံစံနဲ့သွားပြီးတော့ time box လေးကျွန်တော်လုပ်သွားတယ်ဆိုတော့အဲ့ညမှာဆိုရင်ဟိုဘယ်လိုပြောမလဲတရက်တရက်ဖြတ်တန်းလိုက်တဲ့ဟာကကိုယ်အတွက်အာဒီ productive ဖြစ်သွားတယ်ဆိုတဲ့ဟာလည်းခံစားချက်တခုရရှိသွားတယ်အဲဆို you go to bed better ပေါ့နော်ဘောက်လဲဆိုတော့လှုပ်ရှားရီကနေတိုင်းနေတိုင်းအမှန်တကယ်အများကြီးပဲပြီးမှာမဟုတ်ဘူးဒါပေမဲ့တကယ်လို့ကိုကကိုယ့်ရဲ့တရက်တရက်ဟာကို routine ပုံစံနဲ့ time box တွေမလုပ်ထားဘူးဆိုရင်တရက်လုံးကုန်သွားရင်တော့မှဟာငါဘာမှမပြီးခဲ့ဘူးဆိုတော့အဲ့ဒါရှိမယ် so you kind of condition မိုင်းုံလဲ condition လုပ်ရတယ်ပေါ့နော် condition လေးလုပ်ပြီးတော့တရက်မှာငါဒီဟာကိုအကုန်လုံးပြီးအောင်လုပ်မယ်ဆိုရင်ဒီနေ့အဲ့ဒါပြီးသွားရဆိုရင်အဲ့ဒီညတကယ်အေးလို့ကောင်းတယ် you know and then next day ဘာလုပ်မလဲဆက်ပြီးတော့ you plan it so that I thinkအဲ့လိုမျိုး time management ကတော့အခုလက်ရှိကျွန်တော်တို့အတွက်တော်တော်လေးထိရောက်တယ်ပေါ့တော်တော်တော်အားလုံးပဲမင်္ဂလာပါကျွန်တော်အချိန်လေးတစ်မိနစ်လောက်ပေးပါအောင်အဲ့တော့ဒီနေ့မှဆိုရင်တော့လုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်အဓိကအရေးကြီးဆုံးအချက်တစ်ချက်က team member တွေဆိုတာကျွန်တော်လူတိုင်းသိထားပြီးသားဖြစ်ပါတယ် podcast တွေမှာဆိုရင်အများကြီးပြောလို့ရှိရဒါပေမဲ့ကျွန်တော်လူတိုင်းမသိသေးတဲ့အချက်တစ်ချက်ကတော့ဒီလိုမျိုး team member တွေနေ့စဉ်လုပ်ငန်းခွင်မှာ productive ဖြစ်ဖြစ်အလုပ်လုပ်ကင်နိုင်ဖို့ကိုယ်ကုမ္ပဏီရဲ့အနာဂတ်ကိုပြောင်းလဲနိုင်မယ့် idea တွေအတွေးအခေါ်တွေဆုံးဖြတ်ချက်တွေကိုအနှောက်ယှက်ကင်းကင်းနဲ့စဉ်းစားသုံးသပ်နိုင်ဖို့အတွက်ရုံးခန်းရဲ့တည်နေရာနဲ့ပတ်ဝန်းကျင်ကသိက္ခာအရေးကြီးပါတယ်။ဒါကြောင့်မလို့ဒီ podcast ကိုနားထောင်ရင်းနဲ့ရုံးခန်းတစ်ခုဖွင့်ခြင်းနဲ့ startup founder ရဲ့ business owner တွေအတွက်ရန်ကုန်မြို့ရဲ့အချက်အချာကြတဲ့ကဘာကြီးဖျားလမ်းမပေါ်အင်းရကန်နဘေးမှာတည်ရှိတဲ့မြန်မာ center နဲ့မိတ်ဆက်ပေးခြင်းပါတယ်ခင်ဗျာ။ဆိုတော့ကိုကလုပ်ငန်းကြီးတွေဝန်ထမ်းတွေအများကြီးနဲ့ corporation ကြီးတွေဟာရန်ကုန်မှာရုံးခွဲတစ်ခုဖွင့်ခြင်းနဲ့တုံးမုံကျောင်းရုံးခန်းတစ်ခုဖွင့်ခြင်းနဲ့ဆိုရင်လေစိတ်တိုင်းကျပြင်ဆင်လို့ရနိုင်မယ် commercial office space တွေရှိရဲ့အမဟုတ်ဘူးဒါကိုကကိုပိုင် laptop လေးယူပြီးတော့ AC စေးအလုပ်လုပ်ခြင်းနဲ့ဆိုရင်လေ facility အပြည့်အစုံနဲ့ကျွန်တော်တို့ဒီ service room တွေရှိရဲ့မဟုတ်ဘူးကိုက entrepreneur startup founder ကိုယ့် team member တွေနဲ့ကျွန်တော်တပတ်မှာ2ရက်လောက်အတူတူစုဖွဲ့ပြီးတော့50ယောက်လောက်အလုပ်တူတူလုပ်ချင်နေဆိုရင်လည်းကျွန်တော် co-working space တွေရှိတယ်မဟုတ်ဘူးကျွန်တော်တို့ထားပါတော့ investor တွေ partner တွေအရေးကြီးတဲ့ meeting တွေတွေ့ဖို့ရှိတဲ့အခါ professional meeting room တစ်ခုလိုအပ်တယ်ဆိုရင်လည်းမြန်မာ center မှာငှားရင်ပြီးအသုံးပြုလို့ရတယ်ပ
ညာရေးဟောပြောပွဲတွေဆွေးနွေးပွဲတွေ training တွေပြီးကိုယ့်ရဲ့ဒီဝန်ထမ်းတွေအတွက်ကျွန်တော်တို့ဟောပြောပွဲသင်တန်းတွေပို့ချပေးတယ်သင်တန်းစင်းပွဲတွေလုပ်ချင်တယ်ဆိုရင်လည်းလူပေါင်း80ကျော်လောက်ထိစတဲ့ function room တွေရှိရယ်ဒါကြောင့်မို့ကျွန်တော်တို့ office space လို့စဉ်းစားလိုက်တယ်ဆိုတာနဲ့ professional sansan luxurious prestigious ဖြစ်တဲ့ office tower တစ်ခုဆိုရင်မြန်မာစံသားကျွန်တော်ရဲ့လက်တကန်းအလိုမှာရှိပါတယ်ကားပါကင်ကကားစီးရထောင်ကျော်စတဲ့ကျွန်တော်ဒီဈေးဝယ်စင်တာတွေဒီမြန်မာ plaza ရှိရယ် financial center တွေရှိရယ်ကို idea တွေ ban out ဖြစ်သွားလို့ခဏတစ်ပြုတ်လမ်းလျှောက်ချင်နေဆိုရင်လည်းကျွန်တော်အင်အားကံပေါင်းရှိရယ်အင်အား view ရှိရယ်ဆိုတော့ရန်ကုန်မြို့မှာ professional sansan office space တခုရှာဖွေစင်နေဆိုရင်မြန်မာစံတာကိုဆက်သွယ်ကြည့်ဖို့အတွက်ကျွန်တော်က highly recommend ပေးပါတယ်အနည်းဆုံးတော့တစ်ခေါက်လောက်တွားရောက်ပြီးတော့လည်ပတ်ကြည့်ပါဆွေးနွေးကြည့်ပါကိုယ့်လုပ်ငန်းနဲ့ใกล้ညီတဲ့ office space ကိုဒါရှာတွေ့မယ်လို့ကျွန်တော်အပြည့်အဝယုံကြည်ပါတယ်ဆိုတော့အသေးစိတ်သိချင်နေဆိုရင်အောက်ပါဖုန်းနံပါတ်လေးရတဲ့ဆင်ဆက်သွယ်ကြည့်ပါဆိုတော့အလုံးမဲ့အဆင်ပြေပါစေခင်ဗျာအဲ့တော့ဟိုတကယ်လို့နားထောင်နေလူငယ်ဆိုရင်လည်းဒါသူ18 19မှာကိုယ်ပိုင် business စမယ်ဒါမှမဟုတ် part time လုပ်မယ်ဆိုရင်တော့မှကိုယ့်ရဲ့ time ကိုကောင်းကောင်းမွန်မွန် manage လုပ်တတ်တယ်ဆိုရင်ပိုကောင်းသွားမယ်ပေါ့ဥပမာထားပါတော့9နာရီကနေ12ကကျောင်းသွားမယ်အဲဒီ10နာရီကနေဘယ်လောက်ကတော့ပါလို့မလဲပြီးသွားဆိုရင်ဘယ်ဟာတော့အရေးကြီးလဲပြန်ခွဲခြားပြီးတော့မှဘာအဓိကလုပ်တင်လဲဆိုတာပြန်ဆုံးဖြတ်တယ်ဆိုရင်တော့ပိုကောင်းပါဟုတ်ဟုတ်အော်အဲ့ချိန်ကနေစပြီးတော့ကိုတဖြည်းဖြည်းလေးလာခဲ့ဟာဒီ restaurant စာဖွင့်လိုက်တယ်အဲ့တော့စာဖွင့်ပြီးတော့ဟိုနှစ်လည်းတော်တော်ကြာမှထင်တယ် 3 to 5 year လောက်ပေါ့ဆိုတော့အဲ့ဒီနှစ်အတွင်းမှာအဲ့လို business page လုပ်တဲ့ခါပေါ့ idea ကနေပြီးတော့တကယ်ဟို startup တစ်ခု business တစ်ခုအဖြစ်ပြောင်းလဲတဲ့ခါမှာဘယ်အရာတွေအဓိကဟိုဒီလေ့လာခဲ့ရဒါမှမဟုတ်ရင်ကျွန်တော်တို့ကဘယ်လိုအရာတွေ startup founder အနေနဲ့လေ့လာတင်လဲပေါ့သူရဲ့ idea ကနေ startup တစ်ခုအဖြစ်ပြောင်းလဲဖို့အတွက်ပေါ့ soကျွန်တော်အနေနဲ့အတုံးကဒီဒါတော့ကျွန်တော်ရဲ့ personal experience နဲ့လုပ်တဲ့ venture ဘက်ကနေပြီးတော့ကျွန်တော်ပြောမယ်ပေါ့နော်3-5 နှစ်လောက်ကိုကျွန်တော်ဒီ potato break ကိုကျွန်တော် run ခဲ့တယ် run ခဲ့ပြီးတော့ဒီ၄ဆိုင်လောက်ကျွန်တော် scale လုပ်ခဲ့တယ်ဒါမဲ့အတုံးကကြတော့ခုနကပြောသလို time management ဘိုင်းနေရောနောက်ပြီး innovation ဘိုင်းနေရောကိုကတော်တော်လေးကို up to date ဖြစ်ပြီးတော့သွားနေမှသာဒါ sustainable ဖြစ်မယ်ပေါ့เนาะဒါမဲ့အချိန်မှာကျွန်တော်အကြောင်းနဲ့ဟိုဟာနဲ့တစ်ဖက်ဆိုတော့အဲ့မှာ focus ကတည်ပြီးမရှိတော့မရှိတော့ဘာလုပ်ခဲ့လဲဆိုတော့ကျွန်တော် day to day စားသောက်ဆိုင် design ဖွင့်ရဆိုတာတော်တော်လေးခက်ခဲတယ် you know it's quality control ရန်ရှိတယ် right inventory control အများကြီးရှိတယ် so ဒီဆိုင်ရတာကခက်ခဲနေပြီဆိုတော့ you know 3-4 ဆိုင်ဆိုတာတော်တော်လေးခက်ခဲပေါ့အဲ့မှာကျွန်တော်အနေနဲ့ကဘာကိုသွားပြီးကြည့်လဲဆိုတော့ဒါကျွန်တော်ရရွေးချယ်မှုတစ်ခုပေါ့နော်အမ်ဒီကျွန်တော်အနေနဲ့ day to day ဒီဟာတွေကိုကျွန်တော်လှုပ်ချင်သေးလားပေါ့နော်အမ်ကိုယ့်ကိုပြန်ပြီးမေးတယ်ဒါကြာပြီဆိုရင်လုံရင်လုံနေကိုယ့်ကိုပြန်ပြီးမမေးတာရှိရဲဒါမှမဟုတ်ဆက်ပြီးတော့ you know you waste your time you spend your time your whole life doing the same thing ဆိုတော့ကျွန်တော်အနေနဲ့အဲ့ချိန်မှာကိုယ့်ကိုပြန်ပြီးမေးတယ်အဲ့ချိန်မှာဒီအချိန်အများကြီးကိုပေးပြီးတော့ဒီလိုမျိုးဟာဆက်ပြီးလှုပ်ချင်သေးလားပေါ့တော့မဟုတ်ဒီထက်ပိုပြီးတော့ scalable ပိုပြီးဖြစ်နိုင်ပြီးတော့lesser things to control ဆိုတဲ့ business တကူကျွန်တော်လုပ်မလားပေါ့အဲ့ချိန်မှာကျွန်တော်အနေနဲ့စဉ်းစားခဲ့ပြီးတော့ pivot လုပ်လိုက်တယ် business ကို so ဘယ်လို pivot လုပ်လိုက်လဲဆိုတော့အဲ့တည်းက brand တကူတော့ရှိနေပြီလား potato break ဆိုပြီးတော့အဲ့အနေမှာတဆင့်ကျွန်တော်ကဆိုင်နေအကုန်လုံးကိုကျွန်တော်ပိတ်လိုက်တယ် brick and mortar တွေအကုန်လုံးကျွန်တော်ပိတ်လိုက်တယ်ပိတ်ပြီးတော့ကျွန်တော်အနေနဲ့ app brand ကိုတုံးချပြီးတော့ဒီ potato chips ကိုကျွန်တော်စပြီး manufacture လုပ်တယ်ဆိုတော့အဲ့လိုမျိုး pivot လုပ်ခဲ့တာပေါ့ဒါရောဒါရောအဲ့ခုနဟို question ကလည်းအရေးကြီးရလို့ထင်တယ်ပေါ့ day to day life မှာလုံနေလုံနေနဲ့မှာဒီရရကိုလုတ်ချင်သေးလားဆိုပြီးတော့တချို့ startup founder တွေဆိုရင်မမေးပြလိုက်တဲ့ဟာမျိုးရှိရပေါ့အကိုကဒီပြန်ပြီးတော့ဒီဟာကိုဟိုမေးပြလိုက်တယ်ဒီအတွက်အဖြေတစ်ခုရှာလိုက်တဲ့အခါ business ကိုပြန် change လုပ်လိုက်ရတဲ့ဟာအများကြီးထောက်ကူဖြစ်ခဲ့လို့ထင်တယ်ပေါ့ဟုတ် I think changes ဆိုတာလည်း you know like a lot of people are changes ဆိုတာကိုတော်တော်လေး ရင်ဆိုင်ရမှာကြောက်ကြရပေါ့နော်ဟုတ်တယ် I think changes ကyou need to be comfortable with changes entrepreneurship journey ya raw jano mi ya raw you need to be really comfortable with changes and a mye dan idea tuku so ra le jano sa bi di down le chain ma so yin it's never a full circle idea tuku ah right low in nai ne ma di you know ta kai ja yin shape le piao nai ne you know so raw yeah တော့ပါပြီအဲ့လိုဆိုတော့ကိုအဲ့ရနေပြီးတော့ဒီနောက်ပိုင်းဆိုရင်လည်း barber shop ပေါ့အဲဒီဘက်ဘက်ကြောက်သွားတယ်အဲအဲ့မှာကျွန်တော်သိချင်တာကိုဆိုရင်ဒီခုနကပြောခဲ့ပေါ့ idea ရှိရဆိုရင်ဒီ idea ကို
from scrap လုံးဝအစနေပြီးတော့တဖြည်းဖြည်းအာဒီတည်ထောင်သွားပြီးတော့မှတဖြည်းဖြည်းအသက်သွင်းသွားတဲ့ဟာကိုသဘောကျတယ် passionate ဖြစ်တယ်ဆိုတော့ဥမထောက်ကိုမှ idea တခုရှိသွားပြီဆိုရင်next step အနေနဲ့ဆိုရင်ဘာစလုပ်တင်လဲဥမလူငယ်အနေနဲ့ကျွန်တော်ဟာ idea တခုရှိရဆို next step ကဘလိုမျိုးစလုပ်တင်တော့မှ footprint ပုံစံမျိုးပဲဖြစ်ဖြစ်ဒါမှမဟုတ် road map ပုံစံမျိုးဆိုရင် so I think ခုနကကျွန်တော်ပြောသူပေါ့နော် I mean တခုစပြီးလုပ်ပြီးဆိုရင်တော့ idea အနေအရင်စတယ် right every but then everyone has ideas ကျွန်တော်အမြင်ကတော့ idea တခုရှိပြီးသွားပြီဆိုရင် you know like ထားလိုက်ကျွန်တော် idea တခုလုပ်ရဲ business လုပ်တော့မယ်ဆို feasibility check လုပ်ရတယ် right product market fit တွေကျွန်တော်သွားရတယ်ဒါပေမဲ့ဒါရီအပြင်ပေါ့နော် on a bigger perspective အနေနဲ့ပြောမယ်ဆိုရင်ကျွန်တော်အမြင်ကဒါရီအကုန်လုံးကတည်ယူတည်တင်တဲ့ဟာတွေပေါ့ဒါပေမဲ့နောက်တစ်ခုကကြတော့ရွေးချယ်မှုတခုကဘာလဲဆိုတော့ team ကျွန်တော်အမြင်ပေါ့နော် I think having a good team but do ne to do lom lan so to to le a ye ji de so a nia ma ko ni ne te cha le yue che nai ne so yin ko twat di team ba so a lo lo bi so yin jino ra da khla ni ne ni rai twei ni ya me lu le right you're gonna spend the whole life journey doing this so ro ti ya yang ne a lo lo do me so yin tu ne you need to like that person you need to like enjoying time with that person so yeah having a good team will bring you far bo daw daw aro idea plus ko di idea ne atutu lou me team member shi bo wa le a yee ji yo so aku so yin aku na di potato break copy now to ko barman barber so le shi yo a lo myo so ro a lo myo di ko ye idea ko ten pay de lou the kha blo lou khe ya le bo ကျွန်တော်တို့ဒီ potato break ကတော့ကျွန်တော်တယောက်တည်းလုပ်ခဲ့တာပေါ့နော်တယောက်တည်းမှာတယောက်တည်းလုပ်တယ်ဆိုရင်တော်တော်လေးit's quite lonely you know idea ရဲ့ play ဖို့အတွက်ကလည်းလဲဆင်းလမ်းလို့လိုက်တော့ဆိုတော့အခုဒီ Burman barbershop ပေါ့နော် Burman barbershop ကနေမှကျွန်တော်အခုဆက်ပြီးတော့ expand လုပ်ထားတဲ့အထဲမှာဆိုရယ် everyday barbershop နောက်ပြီးရင်ကျွန်တော်တို့မြန်မာ barber academy ဆိုရယ်အဲ့ဘာပါဆိုလက်ရှိကတော့ကျွန်တော် Eddie နဲ့ပေါ့နော်ကျွန်တော်ရဲ့ဒါငယ်ပေါင်းဆိုငယ်ပေါင်းနဲ့ကျွန်တော်တို့စပြီးလုပ်ခဲ့တယ်စပြီးလုပ်ခဲ့တော့ကလည်းပြောမယ်ဆိုရင်ဒါ2018 June July မှာကျွန်တော်စပြီး Burman barbershop ဆိုပြီးဖွင့်ခဲ့တယ်အဲ့တော့ကလည်းပြောမယ်ဆိုရင်ဒီ idea အခုလိုမျိုးကျွန်တော်ဘာဘာဆက်လုပ်မလဲဆိုရဲဟာကြီးအကုန်လုံး plan တွေဘာမှမရှိဘူးအဓိကကျွန်တော်တို့ okay ဒီမြန်မာနိုင်ငံမှာ barber shop မရှိဘူးဆိုတော့you know need တခုကျွန်တော်တွေ့တယ်ပေါ့နော်လိုအပ်ချက်တွေ့တယ်တွေ့တော့ကျွန်တော်တို့အနေနဲ့လည်းဒီဟာလေးရှိရင်ကောင်းပါပါဆိုပြီးတော့ကျွန်တော်ဖွင့်ခဲ့တယ်ဖွင့်နိုင်တယ်မှာကျွန်တော်ခုနပြောသလိုပေါ့ idea တခုကတဖြည်းဖြည်းနဲ့လုံရင်လုံနိုင်တဲ့ you open more doors more opportunity comes အချင်းကြပြီဆိုရင်ကိုကလည်းလုပ် execute လုပ်ရမှာပေါ့နော် so yeah partner နဲ့လုပ်တာတော့ခုနကကျွန်တော်ပြောသလို partner ရှိတော့နှစ်ယောက်လုံးကဒီ idea တွေ exchange လုပ်တယ် right communicate လုပ်တယ်အဲ့တော့တယောက်အားဖြည့်ပေးတယ် so I think the entrepreneurship journey မှာတော်တော်လေးဘယ်လိုပြောမလဲဆိုတော့အားရတာပေါ့နော် you have support ဟုတ်အော်ဒီကတော့ကိုငယ်ချင်းနဲ့အတူတူစာပြီးတော့လုပ်ဖြစ်တယ်ပြီးတော့ကိုအကြောင်းသူ့အကြောင်းလည်းသိရဆိုတော့ဒီ business လုပ်တဲ့အခါမျိုးမှာဆိုရင်လည်းဘယ်လိုပြော idea အများကြီးတဖလှယ်လို့ရတဲ့ပုံစံမျိုးဖြစ်သွားပါဘော yep ဟုတ်အဲ့ဆိုတော့အဲ့လိုတဖြည်းဖြည်းနဲ့ခုနကျွန်တော်သိကြလို့ barman barber ပေါ့အဲ့တော့ပုံမှန်ဆိုရင်ကျွန်တော်တို့ကဒီ barber shop ဒီကပုံမှန်ဆိုရင်လည်းရက်ွက်သေးတို့တခြားဟာတွေမှာပုံမှန်ထားပါစပင်းညဆိုင်အများကြီးရှိတယ်။အဲ့ဒီနေရာမှာကိုရောလိုမျိုးဒီ unique ဖြစ်တဲ့ပုံစံမျိုးပြီးတော့ feeling ပေါ့ဥမာစပင်းညတဲ့ဆိုတော့စပင်းညလိုက်တာမဟုတ်ဘဲနဲ့ဒီဝင်သွားရင်ဆိုရင်ထွက်လာတဲ့အခါဟိုခံစားရတဲ့ experience နဲ့ဟို culture ကို build up လုပ်တဲ့အဲ့လို brand တစ်ခုအနေနဲ့ဘယ်လိုမျိုး idea ရသွားလဲပေါ့ပြီးတော့ဘယ်လိုမျိုးစပြီးတော့လုပ်ဖြစ်ခဲ့လဲပေါ့the Burman ya concept ka le the british colony yeah colony you know so yeah so you know le the yo ya de ku a shi kae de bya shi kae da ko jnaw ro a da ko revive bian lo de de bo be a ro a concept ko jnaw ro a the yo ya de ku culture de ku jnaw ro revive lo de chain ma so yin da ne fitting phi aw so jnaw ro location lai sha de sha ro di lo myo heritage building ni so yin no you know downtown မှာအများဆုံးပဲ downtown မှာပတ်ရှာနေတဲ့
နှစ်တရာကျော်တဲ့ဒီ building တခုကိုကျွန်တော်တွေ့ရပါတော့အဲ့တော့လည်း chai guy ဟိုကျော်လေးလဲဝင် but you know ဒီ brand တခု build တဲ့အချိန်မှာဒါတွေအကုန်လုံးကျွန်တော်ရှင်းထုတ်တယ် right ဒါပေမဲ့အဓိကတော့ facade တခုကိုတော့ကျွန်တော်ထားခဲ့သေးတယ်အဲ့တော့မှဒီအသက်ပြန်ပြီးတွင်းလိုက်တာပေါ့ concept ကတော့concept အပြင်အဓိကဟိုပါပေါ့လုံရင်းတိုင်းနဲ့အဲ့တော့ကတော့ concept ပုံစံနဲ့ပဲကျွန်တော်သွားတယ်အဓိက you know ဒီ quality service တခုပေးခြင်းနဲ့ premium service တခုပေးခြင်းနဲ့မြန်မာပြည်မှာရှိတဲ့ကျွန်တော်တငယ်ချင်းတွေအတိုင်းဝိုင်းတွေအကုန်လုံးမြန်မာပြည်မှာရှိတဲ့right ယောက်ျားတွေအားလုံးအတွက်ဆိုပြီးတော့ဒါပေမဲ့လုံရင်းတိုင်းနဲ့ကျွန်တော်ရဲ့ဒီ purpose ပေါ့နော်တခုကတော်တော်လေးကျေပြန့်လာတယ်အဲ့တော့ကျွန်တော်ဘာ purpose ဘာ it's cool မိုင်လို့လုံမယ်ပေါ့နော်ဒါပေမဲ့လုံရင်းလုံနိုင်တဲ့ purpose ကကြီးလာတယ်ဆိုတော့အဲ့ချိန်မှာကျွန်တော်အနေနဲ့ဒီ business တခုကိုလုပ်တဲ့ချင်းကြပြီဆိုရင် why are you doing this business or that အမေကွန်တခုကကိုယ့်ကိုပြန်ပြီးထုတ်မိလာတယ်ထုတ်မိပြီးတော့ I think that's very important အရင်ရေးကြည့်ရယ်ပေါ့နော်ဘာလို့ဆိုတော့ဒီတိုင်းပဲလုံနေမျက်စိမိတ်ပြီးလုံနေတာထပ်ဆိုင် purpose တခုနဲ့လုတာပို့ပြီးတော့ကိုယ့်အတွက်အတိတ်ပဲလည်းရှိသလိုchallenges တွေ phase လုံးမိတယ်ဆိုရင်တော့မှကိုကဒါကိုဖြတ်သန်းနိုင်တယ်ဘာလို့လဲဆိုတော့ကိုကဒီ why အရန်ကိုကိုယ့်အတွက်ဒီ purpose ကအရန်ကိုဟို important ဖြစ်နေလို့ပေါ့ဆိုတော့ဒီ purpose နဲ့ပတ်သက်ပြီးကျွန်တော်ပြောမယ်ဆိုရင်အဲ့မှာကျွန်တော်ဒီမြန်မာပြည်ရဲ့လုံရင်းနိုင်နေပေါ့နော်နာမည်နည်းနည်းထွက်လာတော့ကျွန်တော် Berman Barbershop နာမည်နည်းနည်းထွက်လာတော့နေမှာရှိတဲ့အကြောင်းနေမှာရှိတဲ့ဒီလူငယ်တွေအားလုံးအနေနဲ့ကလည်းသူတို့ကဒီ Berman ဆိုတဲ့ Barbershop စန်သားဆိုင်မှာသူတို့အနေနဲ့ကစန်သားဆရာဖြစ်ချင်တယ်ဆိုတော့ dream တခုကလည်းပြောလာတယ်အဲ့ဒါကိုကျွန်တော်ပြန်ကြားရတယ်ပြန်ကြားတော့ကျွန်တော်တို့ကဒါကတော်တော်လေးကိုဘယ်လိုပြောမလဲဆိုတော့အားလဲရတယ်အားလဲပို့ပြီးရှိသွားတယ်ပေါ့နော်ငါဒီဇိုင်းနဲ့တော့ငါမရှိတဲ့တော့ဘူးပေါ့နော်တပ်ပြီးချဲ့တဲ့နဲ့ပြီးရင်ဒီလူငယ်တွေကိုငါအနေနဲ့ဘလို့ပံ့ပိုးပြီးတော့ empower လုပ်လို့ရမလဲဆိုတာကျွန်တော်ပို့ပြီးတွေးလာတယ်တွေးလာတဲ့အချိန်မှာကျွန်တော်ကမြန်မာBarber Academy ဆိုပြီးတော့ကျွန်တော်ကျောင်းပွင့်ခဲ့တယ်အဲ့တော့အကျောင်းကကျွန်တော်ကဒီ international recognize ဖြစ်တဲ့ syllabus တင်ရိုးတခုကိုကျွန်တော် system တခုကိုကျွန်တော်တည်လာတယ်အဲ့ဒါကိုတည်ဖို့အတွက်ဆိုတာလည်းနိုင်ငံခြားမှာကျွန်တော်သွားပြီးလေ့လာပြီးတော့ဒီတငယ်ချင်းတွေနဲ့ right ထိတွေ့ AI industry တွေနဲ့ထိတွေ့အဲ့သူတို့သင်ပုံသင်နည်းသွားနေတဲ့ trend တွေအကုန်လုံးကျွန်တော် McDonald's မှာကျွန်တော်ယူသလိုပဲဗျာ copy paste ပေါ့ so I just keep learning right so အဲ့နေပြီးတော့တည်လာတဲ့ဟာရဲ့ဒီ syllabus ကိုကျွန်တော်မြန်မာပြည်နဲ့ပြန်ပြီးတော့ line အောင်ဆိုပြီးတော့ကျွန်တော်ပြန်ပြီးရေးပြီးတော့ကျွန်တော်သင်ရိုး curriculum တခုကိုကျွန်တော်ထုတ်လိုက်တယ်ထုတ်ပြီးတော့အဓိကနော်မှာရှိတဲ့ဒီစန်တာရဲ့ foundation တခုကိုကျွန်တော်တို့မြင့်တင်ခြင်းနဲ့ဆိုပြီးတော့မြင့်တင်မှသာရတော့မယ်မမြင့်တင်ဘူးဆိုရင်ဒီ quality ကဒီမှာပဲရှိနေမယ်ဒီ quality ကဒီမှာပဲရှိနေတယ်ဆိုရင်လည်း customer အနေနဲ့ကပတ်စံကို3000ကနေပြီးတော့5000 8000 1000ကိုသွားပြီးပေးဖို့ဆိုတာလည်းသူတို့မပေးခြင်းဆိုတော့ marketplace တခုလုံးကျွန်တော်ကပို့ပြီးကြီးခြင်းနဲ့ပို့ပြီးတော့လဲကျေပြန့်ခြင်းနဲ့နောက်ပြီးတော့ quality တခုလဲကျွန်တော်မြင့်တင်ခြင်းနဲ့ဆိုတော့အဲအကြောင်းကျွန်တော်ဒီจองတေးချာချာလေးကျွန်တော်ဖွင့်ခဲ့တာပေါ့ဖွင့်ပြီးတော့ခုဆိုရင်တော့လက်ရှိจองသားဦးရေကျွန်တော်300ကျော်သွားပြီနေဘက်ကလည်းရန်များတယ်ရန်ကုန်ဘက်မှာလည်းရှိသလိုနေဘက်ကပိုများတယ်နေဘက်ကနေပြီးတော့တော်တော်လေးကိုဆင်းလာကြပြီးတော့လာပြီးတက်ကြရယ်ပေါ့နော်ဆိုတော့300ကျော်အနေနဲ့ဆိုအခုလက်ရှိကသူတို့ចောင်းပြီးသွားပြီးတော့သူတို့အနေနဲ့ဒီဆိုင်ဖွင့်တဲ့လူကဖွင့်ကျွန်တော်တို့အနေနဲ့ကျွန်တော်ရဲ့ဒီနေတိုင်းစံသားဆိုရဲ everyday ဒါတော့ mass market brand တကူပေါ့နော်အဲ့မှာလဲကျွန်တော်တို့အနေနဲ့ဟိုဒီစံသားဆရာတွေအနေနဲ့တာဝန်ထမ်းဆောင်နေတဲ့လူတွေရှိတယ်ဆိုတော့အလိုမျိုးပေါ့အဲ့တော့ကျွန်တော်အချိန်လေး10မိနစ်လောက်ပေးပါအောင်အဲ့တော့ဒီနေ့မှဆိုရင်တော့ကျွန်တော်ဒီ podcast လေးကိုနားထောင်နေတဲ့ startup founder ရဲ့ business owner တွေထဲမှာဆိုရင်နည်းပညာဆိုင်ရာဝန်ဆောင်မှုတွေဖြစ်တဲ့ website application LMS course ဒီလိုမျိုးအစရှိတဲ့နည်းပညာဆိုင်ရာကိစ္စအဝဝကိုဆောင်ရွက်ဖို့ယုံကြည်စိတ်ချရတဲ့ company တခုကိုရှာဖွေနေရဆိုရင်တော့ကျွန်တော် digital base ကိုညွှန်ပေးခြင်းပါတယ်အဲ့တော့ digital base မှာဆိုရင်လူကြီးမင်းတို့လိုအပ်တဲ့နည်းပညာဝန်ဆောင်မှုတွေဖြစ်တဲ့ website တွေမဟုတ်ကွာ application တွေရေးခြင်းနဲ့
customer application တွေထုတ်ချင်နေဆိုရင် digital base ကအစလေဆုံးကူညီပေးတယ်။မဟုတ်ဘူးကိုက online ပေါ်ကနေပြီးတော့သင်တန်းကြောင်းဖွင့်ချင်တဲ့ element cost တွေဖန်တီးချင်နေဆိုရင်လည်း digital base မှာအဲ့လိုရတယ်။အဲ့တော့ digital base မှာဆိုရင် website ကစလို့ application elements ကနည်းပညာဆိုင်ရာဝန်ဆောင်မှုအစလေအဆုံးကိုယုံကြည်စိတ်ချစွာဝန်ဆောင်မှုပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့လူကျူးမင်းတို့နည်းပညာဝန်ဆောင်မှုလိုအပ်တိုင်း digital base ကိုဆက်သွယ်နိုင်ပါတယ်။အဲ့တော့အသေးစိတ်ကိုကလေ့လာချင်နေဆိုရင်အောက်ပါဖုန်းနံပါတ်လေးကနေဆက်သွယ်ကြည့်ပါ။အဲတိုင်ပင်ကြည့်ပါ၊ဆွေးနွေးကြည့်ပါ။အဲလူကျူးမင်းလုပ်ငန်းတွေနည်းပညာနဲ့ပတ်သက်တဲ့ကောင်းမွန်တဲ့ရလဒ်တွေထွက်လာမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ဆက်သွယ်ဖို့မမေ့ပါနဲ့ digital base software company ဖြစ်ပါတယ်။အဲ့တော့ကျွန်တော်တခုသိချင်တာဟာလဲဆိုတော့ဒီခုနကကိုပြောရတဲ့ထဲမှာတော့အဲပုံမှန်ကျွန်တော်တို့ကဒီ business တစ်ခုစလုပ်တဲ့အခါမျိုးမှာဆိုရင်ဒီပုံမှန်ပေါ်ထားပါအော်ဒီစပင်းညက်တဲ့ထားပါဒီလိုပုံမှန်ကိုမမကျွန်တော်တို့ pricing ဆိုရင်တချို့ဆိုရင်စဉ်းစားကြရတယ်လို့မှာ pricing သတ်မှတ်တဲ့အခါမှာထားပါတော့5,000ဆိုလည်း5,000 6,000ဆိုလည်း6,000ဒါပေမဲ့အဲ့လိုပုံမှန် business တစ်ခုကိုမမထားပါကျွန်တော်တို့ကမှာ pricing မြင့်လာတဲ့အခါဆိုရင် value ကလည်းတဖြည်းဖြည်းနဲ့ add on မြင့်လာဖို့လိုရဲဆိုတော့အဲ့လိုမျိုးအကိုတို့ထားပါတော့ pricing ကိုမြင့်ပြီးတော့ premium ကိုတွားခြင်းနဲ့ဆိုရင်ဘလို value မျိုးကိုကျွန်တော်တို့ကဒီအဲ့တော့လုံးတင်နေမတင်ဘူးဆိုတာကြောင့်ဘလို့ဆုံးဖြတ်လိမ့်ရှိလဲပေါ့ pricing ကိုပြောရမှာနော် pricing pricing so, plus value ပေါ့ဘလို့ချိန်လိမ့်ရှိလဲပေါ့ yep yep အဲ့ဒါကကျွန်တော်တို့အနေနဲ့ဆိုရင်ဒီ bear market ကိုသွားခြင်းလဲဆိုတာပုံမှန်လည်းမူတည်တယ် right ကျွန်တော်တို့အနေနဲ့ဆိုရင် Berman တုံးက premium market ပဲသွားမယ်ဆိုတော့ကျွန်တော်တို့ကစဉ်းစားထားပြီးသားဆိုတော့အဲ့တုံးကဆိုရင်ဘယ်သူမှတကောင်း10,000ဆိုပြီးတော့မကောက်10,000ဆိုပြီးတော့ကောက်တဲ့လူကရှိလို့မရှိဘူးပေါ့နော်ယောက်ျားလေးကောင်းဆိုတာဒါပေမဲ့လည်းလာညက်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကသူများစီမှာမရှိတဲ့ဟာကိုကျွန်တော်တို့ပေးနိုင်လို့အဲ့ဒါ value ပဲ right at the end of the day อ่ะလူတိုင်းပတ်စံဖြုံးပုံဖြုံးနည်းอ่ะ is very subjective ဒီတယောက်ကဒီပုံမှာဒီလောက်သုံးပြီးနောက်တယောက်ကျတော့ဒီပုံမှာအဲ့လောက်ထိသုံးမှာမဟုတ်ဘူးဒါပေမဲ့သူ့ market size နဲ့သူကရှိလို့ရှိမှာပဲကိုသာကိုပေးမဲ့ value တစ်ခုနဲ့ pricing တစ်ခုနဲ့ကိုတန်တယ်လို့လာကိုလှုပ်ရဲတယ်ဆိုရင်ကျွန်တော်ပြောရဲအဲ့ market ကရှိလို့ရှိတယ်သေးမလားကြီးမလားပဲတစ်ချက်ပြန်ကြည့်ရမှာပေါ့နော်ဆိုတော့ small ticket size business ပဲလို့ big ticket size business ပဲလို့ပေါ့နော်သူ့ market size ကတော့သူရှိမှာပဲအဲ့မဲ့အဲ့တော့ကျွန်တော်ခုနကပြောသလို market size ကပဲ market size ကို target လုပ်မလဲဆိုရဲအပေါ်မှာကြည့်ပြီးတော့ကိုဆုံးဖြတ်တင်တာပေါ့ဒါပေမဲ့ဒီဘာပဲလို့ကျွန်တော်အမြင်ကတော့ဒီ value ကိုပို့ပြီးပေးရမယ်နောက်ဆုံးကပြောမယ်ဆိုရင် value ပေးတဲ့အချိန်မှာတီတန်ပိုးကလေပတ်စံအရင်ကုန်တဲ့အလုံးမဟုတ်ဘူး cost အလောက်မရှိပဲနဲ့ you know it's personal touch ကျွန်တော်တို့ဆိုရင် service ပေါ့နော် service ဆိုရင်အဓိကအကျဆုံးဆိုကျွန်တော်တို့က consultation ဆိုတဲ့ဟာကိုကျွန်တော်တို့အမြဲသင်ပေးတယ်ဒီ barber တွေပေါ့နော်အရင်တော့ဆိုရင်ပုံမှန်ပေါ့နော်စပင်းညက်ဆိုင်ဒီဇိုင်းတွေဝင်သွားရဆိုရင်အကုန်လုံးကထိုင်လိုက်တယ်အတူညက်မယ်ဆိုရင်အတူညက်မယ်ဒီကောက်မယ်ဆိုကောက်မယ်ဒါတလောက်ပဲတေချာကို तू อ่ะ okay ဒီလိုမျိုးကြည့်ညက်ချင်တယ်ဆိုဘာကြောင့်ညက်ရလဲပြီးရင် consultation ပထမ5မိနစ်လောက်ကရင်းနှီးမှုတစ်ခုတည်ဆောက်တယ်ပြန် customer နဲ့ကိုစကားပြောတယ်သူတကယ်ကိုဘယ်လိုမျိုးကြေကိုတကယ်လိုချင်တာလဲဆိုတဲ့ဟာကို understanding ကိုယူရတယ်ယူပြီးမှ expectation management နဲ့အဲ့မှာတခါပြီးသွားတာပေါ့နော်အဲ့ချိန်မှသာဟိုရင်းနှီးမှုတစ်ခုတည်ဆောက်ပြီးသွားပြီဆိုရင် now set လုပ်မဲ့ဟာကမှန်မယ်ပေါ့ so app process app consultations ရဲ့ process တစ်ခုလေးကိုကျွန်တော်တေချာလေးသင်ပေး I think ကျွန်တော်အဲ့အရာလေးကိုလုပ်လို့တော်တော်လေးကိုဘယ်လိုပြောမလဲဆိုတော့ဒီဒီ value တခုတန်ဖိုးတခုဆိုတာထွက်လာတယ်ပေါ့เนาะဒါတခြားအတုံးအားဆိုရင်ကျွန်တော်စတုံးအားဆိုရင်ဒါသိပြီးတော့မလုပ်သေးတဲ့ဟာပေါ့ဒါတော့အဲ့တော့ဟိုအကိုအဖြစ်တကယ်ကောင်းပါတယ်ခုနကဟိုကျွန်တော်တို့နားထောင်နေလူတွေဆိုရင်လည်းဥပမာကိုက idea ရှိရယ်ဒီ idea ကနေပြီးတော့ထားပါကျွန်တော် premium brand တခုအနေနဲ့ babe လောက်ချင်နေဆိုရင်ကြည့်ရမယ်ပထမဆုံးကဟိုဘယ် market ကိုသွားမှလဲဆိုတဲ့ဟာမျိုးပေါ့ဒီ market ပေါ်မှာအခြေခံပြီးတော့မှကိုကဘယ်လို value မျိုးကို add on လုပ်လို့ရသေးဆိုတော့တဖြည်းဖြည်း add on လုပ်သွားရဆိုရင်တော့ဒီအဲ့ market ကိုကိုရောက်လာနိုင်မယ်လို့ထင်တယ်ပေါ့ဆိုတော့ဒါတော့ခုနအကိုအဖြေဝါးဟာဆိုလဲဒါဒီဘက်ကလူငယ်တွေလည်းအထောက်ကူဖြစ်မယ်လို့ထင်တယ်ဟုတ်ကဲ့ပြီးကျွန်တော်သိချင်တာကဂျာတော့အဲစပြီးတော့ကို barber shop စလုပ်တဲ့ဟာ second business လောက်ဖြစ်မယ်အဲ့တော့ခုန first business နဲ့ဒီအခုစတဲ့ business ကြားမှာဆိုရင်အဲ့လို
ဘယ်ဟာအဓိကလေးလာခဲ့လဲဥပမာထားပါတော့ပထမဆုံး potato break ကိုစပြီး build up လုပ်တဲ့ဟာစဉ်းစားတဲ့ပုံစံနဲ့ barber shop ကိုစပြီး build up လုပ်တဲ့အခါစဉ်းစားတဲ့ပုံစံမှာဘယ်ချက်တည်းအဓိကကွဲပြားသွားမလဲပေါ့ experience တစ်ခုရပြီးသွားရင်တော့တော်တော်ကွဲသွားတယ်ကွဲသွားတဲ့နေရာမှာဆိုရင်ပထမကျွန်တော်တို့ဆက်စချင်းဒီ first business ကိုလုပ်တော့အောင်ဆိုရင် you know business ရဲ့business တစ်ခုလုံးရဲ့ဒီ budget planning right နောက်ပြီးတော့ culture building နောက်ပြီးတော့ scalability business management တစ်ခုလုံးอ่ะကျွန်တော်ပြောမယ်ဆိုရင်ငယ်တော့ငယ်သေးတော့အဲ့လောက်ထိနားမလည်သေးဘူးလုံရင်းလုံနိုင်တယ်မဲ့ learning process တော့နေဒါပေမဲ့ဒီ barber shop ကိုကျွန်တော်အခုလက်ရှိဒီ Berman Capital ဆိုပြီးတော့ဒီအောက်မှာ company 3ခုနေနေသွားနေတဲ့ business တွေအလုံးကျွန်တော် run နေချိန်မှာဆိုရင် business တခုလုပ်နေနိုင်တဲ့ ecosystem တခုကိုကျွန်တော်ဘယ်လိုမျိုး build လုပ်မလဲဆိုတော့ perspective တခုကရလာတယ်အဲ့ချိန်မှာအဲ့ကြောင့်ကျွန်တော်ចောင်းပွင့်ခဲ့တယ်နောက်ပြီးတော့ mass market part ကိုကျွန်တော် tackle လုပ်တယ် mass market part ကနေမှာဒီ mass market ရဲ့ sign တွေအလုံးကျွန်တော် scalable ဖြစ်အောင်ကျွန်တော်sign the sign yet capital initial capital အနေနဲ့ being ROI ဘလောက်လောက်ရမလဲ right ဒါတွေအကုန်လုံးကျွန်တော်တွက်ချက်မှုတွေအကုန်လုံးနဲ့ကျွန်တော်တို့တွားဖို့အတွက်ဆိုတာပို့ပြီးတော့နားလည်လာတယ်ပေါ့ဒါပေါ့ဒါပေါ့အဓိကတော့အဲ့ခုနဟို business management ပြီးရင်ခုန capital ပြန်ပြီး allocate လုပ်တဲ့အပိုင်းနေပြီးရင်နောက်တစ်ခါကျတော့ကိုပြောတယ်ကျွန်တော်သဘောကျဆို SOP ပေါ့ how strong your SOP ပေါ့ကို SOP ကဘလောက် strong ဖြစ်လဲပေါ့ဆိုအဲ့ဒီချက်တည်းကပို့ပြီးလေးလာခဲ့ရအောင်အဲ့လိုမျိုးဆိုအဲ့ဒီဟာကြီးကျတော့ဒါအခုဘယ်ကနေပြီးလေးလာခဲ့ရလဲဥမာတချို့ကကျတော့အဲထောက်ဆောက်တရလေးလာခဲ့ရှိတယ်တချို့ကကျတော့မဟုတ်ကျောင်းကလေးလာခဲ့တချို့ကကျတော့လည်းထောက်မန်ဒါတယောက်ရှိရလေးလာခဲ့ရှိအခုကျတော့ဘယ်ကနေလေးလာခဲ့ရလဲကျွန်တော်ကတော့ podcast တွေတော်တော်လေးနားထောင်တယ် podcast တွေ yeah you podcast ဒီလိုမျိုး podcast ပေါ့နော်နားထောင်ဆုံးဆိုရင် all in podcast yes. right ဟုတ်တယ်ဟုတ်တယ် BND Joe Rogan တို့ဘာညာတော့လည်းကျွန်တော်နားထောင်တယ်ဒါပေမဲ့နားထောင်ဆုံးကတော့ဒီ OM podcast ပဲပေါ့เนาะ I think information ကတော့ခုကဲကတော့ you know it's everywhere you just have to know ဘယ်နေရာမှာသွားပြီးရှာမလဲကိုအနေနဲ့ကကြိုက်တဲ့နောက်ဆုံးကဘယ်လိုမျိုး information ရှာသိချင်လဲဆိုတာပုံမှန်လည်းမူတည်ရပေါ့เนาะဒါဆို information အများကြီးပဲဆိုတော့OM podcast လို့မျိုးဆိုရင်သူတို့အနေနဲ့ဆိုရင်ဒါ venture capitalist တွေပေါ့နော်တော်တော်လေးများတယ်သူတို့အနေနဲ့ဆိုရင်ဒီ tech startup တွေလည်းသူတို့လုပ်ခဲ့သလိုအခုသူတို့ tech startup တွေလည်းသူတို့ invest လုပ်တယ်ဆိုသူတို့အနေနဲ့ဆိုရင်တော်တော်လေးထိတွေ့ဟာရတော်တော်များတယ်ဒီ OM for podcast မှာဆိုရင် podcast ဒီ4ယောက်ရှိတယ်4ယောက်ရှိတယ် right ဒီ4ယောက်ထဲမှာဆိုရင် one of the ကျွန်တော်အရန်ကိုသဘောကျရတဲ့တယောက်ဆိုရင်ချမထားတာပဲကြည့်ရကျွန်တော်လည်းဒီလိုပဲ yeah so သူအနေနဲ့ကတော့ဒါ founding facebook ရဲ့ founding employee တဲ့မှာပါတယ်ပေါ့နော် I think it was like 10th employee လာမသိဘူးပေါ့နော်သူအနေနဲ့ဆိုရင်လည်းအဲ့မှာ he made his money ပေါ့နော်အဲ့အနေပြီးတော့သူ stock တွေပါညာရေးသူရောင်းလိုက်ရောင်းပြီးတော့အဲ့မှာစပြီးတော့သူ venture capital ဆိုပြီးတော့သူထောင်လိုက်တယ်ထောင်ပြီး so ဒါရီကိုသူတို့တွေကတကယ် you know top of the food chain လို့ကျွန်တော်ပြောမှာသူတို့စဉ်းစားမှုစဉ်းစားနေသူတို့ရဲ့ thought process တွေအကုန်လုံးကသူတို့နားထောင်အမြဲတမ်းနားထောင်နေတော့သူတို့ဘယ်လိုစဉ်းစားလဲတခုခု problem တခုခုကို solve လုပ်ပြီးဆိုရင်ဘယ်ကနေဘယ် shoot down နေကြည့်ပြီးတော့ဘယ်လိုပြောကြလဲ right ဒါတွေအကုန်လုံးကိုကျွန်တော်တို့ဒီတော်တော်များများသူတို့ဇီယာနေပြီးတော့မိုးသူတာရခဲ့တာဒါပေါ့ဒါပေါ့ဒါပေါ့အဲ့တော့ဒီအဓိကတော့ဟို podcast တွေပေါ့ podcast တွေရှိမယ် podcast တွေနားထောင်နေမှာ podcast စာအုပ်ပေါ့စာအုပ်ပေါ့ဟုတ်ဟုတ်အခုသဘောကျအောင်စာအုပ်ဆိုပဲဖြစ်လာအခုလက်ရှိကဟိုခုနကကျွန်တော်ပြောရ Naval Ravikant ရဲ့စာအုပ်တော့ပေါ့နော် a way of life ကိုပြောရပေါ့နော်ကျွန်တော်က philosophy နဲ့နည်းနည်းပတ်သက်တဲ့စာအုပ်လေးပို့ပြီးကြိုက်တယ် yeah အော်လက်ရှိဒီ Alex Hormones ဆိုရဲနောက်တစ်ယောက်လည်းရှိရယ်သူကတော့အဓိက business တစ်ခုကို scale လုပ်တဲ့အချိန်ကြာပြီဆိုရင်ဘယ်လို scale လုပ်လဲဆိုရဲဟာဟိုသူကစာအုပ်ရေးထားတာသူအရင်တော့ဆိုရင်လည်းသူရဲ့ဖြတ်တန်းခဲ့တဲ့ဟာ you know every entrepreneur သူရဲ့ challenges နဲ့သူရှိရယ် right သူနေနဲ့ fail ခဲ့တဲ့ဟာ credit card debt တွေပါညာရခဲ့ရအများကြီးရှိတယ်ဒါပေမဲ့အဲ့ဒါကိုဖြတ်တန်းပြီးတော့သူနေနဲ့ဒီ gym member gym သူက gym ဂျင်ပွင့်တာပေါ့
တဆိုင်ကနေပြီးတော့အခုဆိုင်300ကျော်400ကျော်500ကျော်ကြီးဖြစ်တယ်အောင်ဘလူတွေလောက်ခဲ့လဲဆိုတော့ကျွန်တော်တိရဟိုဟာ most စိတ်ဝင်နေဟုတ်တယ် the sound တေလည်းတော်တော်ထုတ်တယ်ဟုတ်တော့အပိုင်းစမ်းနဲ့ထုတ်တာစင်တာ 100 million of offer လာပါလားဒီကျွန်တော်တိရအဲ့တယောက်ဖြစ်လိမ့်မယ်အရင်ကောင်းတယ်အဲ့ဆောင်ဟုတ်ကဲ့ဟုတ်တယ်ပြီးတော့ तू ပြောရတာဆိုရင်လည်းအရင်ရှုပ်တာမို့တော့ဟိုလိုဘလို illustration လေးနဲ့ပြောတာများတယ်ဟုတ်တယ်ဆိုတော့အဲ့ဒီဟာဆိုလဲကျွန်တော်ဒီ podcast ကလင့်အောက်မှာချပေးလိုက်ပါမယ်အဲ့တော့ wrap up ပြန်ပြောရရင်တော့အဓိကတော့ဒီ podcast တွေရှိမယ်ပြီးတော့ကျွန်တော်ပြန်သုံးသပ်ကြည့်ရရင်တော့အဲဘလို့ပြောကဘာပေါ်မှာအတော်ဆုံးလူတွေရှိရပေါ့ထားပါတော့ကျွန်တော် venture capitalist ပဲဖြစ်ဖြစ် business ပဲဖြစ်ဖြစ်အဲ့ဒီလူတွေရဲ့ resources တွေက internet ပေါ်မှာ free ရနေတဲ့ဟာတွေပေါ့ဆိုတော့အဲ့အရာတွေကနေတစင်ကိုရှာဖို့ပဲကိုရှာဖို့ပဲဟုတ်တယ်ဆိုတော့အဲ့နေတစင်လေးလာပြီးတော့မှကို business မှာပြန်ပြီးတော့ implement လုပ်ဖြစ်တာပေါ့ဟုတ်တယ်အဓိကဟိုပါပေါ့ never stop learning because ကျွန်တော်တို့လုံရင်းလုံနိုင်တဲ့ you know တခါကြပြီဆိုရင်ကိုက business မှာကြီးပဲအများအား focus လုပ်နေတယ်ဆိုရင်လည်းလေတခြားအပြင်မှာဘာဖြစ်နေလဲဆိုရဲဟာကိုကမသိတော့အဲ့တော့ zoom in နဲ့ zoom out လုပ်ရတယ်ပေါ့နော်ဟုတ်တယ် so တခါကြရင် zoom out လေးလုပ်လိုက်လုပ်ပြီးတော့ဘာဖြစ်နေလဲဆိုတာကိုကနည်းနည်း relax လုပ်ပြီးတော့တခြားကိုနဲ့မဆိုင်တဲ့ industry တွေကိုလည်းကိုလေ့လာလို့ရတယ်အဓိက perspective မတူတဲ့ contrast ဖြစ်တဲ့ perspective လေးရခဲ့ရဆိုရင်ကိုတို့ inspiration လည်းဖြစ်သလို idea တွေတွေလည်းထွက်လာနိုင်တယ်ပေါ့နော် so I think အဲ့ဒါအရေးကြီးရပေါ့ဟုတ်တယ်ဟုတ်တယ်ဘာလို့ဆိုတော့အဲ့ဒါဟို Spotify founder podcast မှာလည်းကျွန်တော်တွေ့လိုက်တယ်သူကလည်းအဲ့လိုမျိုးပဲသူစောစောစီးစီး Spotify founder ဒီ billionaire ဖြစ်သွား sorry millionaire ဖြစ်သွားတယ်ဒါပေမဲ့သူမပြောဘူးပေါ့မှာ club တွေသွားတယ်ဘားတွေသွားတယ်ဒါပေမဲ့မပြောဘူးပေါ့အဲ့ဒါကျွန်တော်ကြည့်ပြီး Netflix မှာဟုတ်တယ်ဟုတ်ဟုတ်ဆိုတော့ purpose ကအရေးကြီးရလို့ပြောရပေါ့အဲ့လို့ဆိုအကိုလည်းခုနပြောရဆိုတော့ purpose ကဘယ်လောက်လောက်ထိအရေးကြီးလဲပေါ့ business ဆားတဲ့အခါမျိုးမှာဆိုရင် I think purpose got totally easy I think a lot of the wabono entrepreneurs they business to get gg loan ni de lu re akon long wa thura pasan naw light da ne ne sha de hote adiga problem to ku ko thura solve lo chin na the bigger the problem the bigger the market is right so ro ko ye a ye chin lai ko bian ji ya ma bo da so ro di di yeah problem go လိုက်ရှာအောင်ပါဗောနော် problem ကို solve လုပ်လို့ရမလဲဆိုတာ so I think အဲ့ဒါတော့ purpose ပါပဲတော်တော်အရေးကြီးပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ဟို set up တခုစာ page လုပ်တဲ့ဆိုရင်ကျွန်တော်တွေ့ရတာဟို vision တို့ဘာလို့ဆိုရင် copy ကူးလိုက်တာများတယ် yeah so အဲ့ဒါတော်တော်လေးဟိုလိုမျိုးတတိထားမဲ့အချက်တွေမှာပါမယ်လို့ထင်တယ် business မှာ so မရှိတော့ဟုတ်တယ်ဟုတ်တယ်ဟိုဟာဘာကြောင့်လုံနေရလဲပေါ့အဲ့လိုစပြီးတော့မနက်မိုးလင်းလာရင်ပေါ့ team member တွေနဲ့စကားပြောဆိုရင် why ဘာလို့အဲ့လောက်ထိ motivate ဖြစ်နေရလဲဆိုတာဆိုတော့ကျွန်တော်တို့ခုဒီလုံနေတဲ့လုပ်ငန်းထဲမှာဆိုရင်လည်းyou know ကျွန်တော်တို့ vision ကမရှိဘူးဆိုရင်လုံနေတဲ့လူတွေအားလုံးကလည်းတရက်တရက်ကဓာကြီးပဲလုံနေရတယ်ဓာကြီးပဲညက်နေရတယ်ဆိုပြီးတော့အကုန်လုံးကပြင်းလာမှာပဲဒါ human nature of human beings ပဲနည်းဆုံးက purpose တခုရှိရဆိုရင်နည်းနည်းအကျယ်ပြန့်နေပြန်ပြီးတွေးလိုက် long term လေးပြန်ပြီးတွေးလိုက်တယ်ဆိုရင်အိုးဒီလုပ်ငန်းကငါလုပ်နေတယ်ဆိုတာဒီဟာကြောင့်ဟိုဟာကြောင့်ဆိုတော့ကျွန်တော်တို့ရဲ့ company အနေနဲ့ပြောမယ်ဆိုရင်ခုနကကျွန်တော်ပြောသလိုပေါ့နော်ကျွန်တော်ရဲ့ purpose ကတော့မြန်မာပြည်မှာရှိတဲ့ဒီစံသားရဲ့ logo တခုလုံးကျွန်တော်တို့ foundation တခုလုံးကျွန်တော်တို့elevate လုပ်ချင်တယ်နောက်ပြီးတော့ဒီလူငယ်တွေရှိနေတဲ့ချင်းပုံမလင်းပြောမယ်ဆိုကျွန်တော်ရဲ့ education system ကအဲ့လောက်ထိဟိုဟာ you know regional နဲ့တော်ပြီးရှင်းမယ်ဆိုရင်မရှင်းနိုင်မရှင်းနိုင်တဲ့အချိန်မှာလူငယ်တွေအားလုံးအနေနဲ့ကဒီဘလို competitive သူတို့အနေနဲ့လည်းဒီ work life မှာသူတို့ဘယ်လိုမျိုး sustain လုပ်လို့ရမလဲဆိုတော့ကျွန်တော်ပြန်စဉ်းစားတဲ့အချိန်မှာအနည်းဆုံးလူငယ်တွေအနေနဲ့လက်နှချောင်းရှိရဗျာလက်နှစ်ဖက်ရှိရဗျာ so သူတို့ဒါဒီ craftsmanship တကူကိုသူတို့ learn လုပ်နိုင်နေဆိုရင်သူတို့အနေနဲ့သူတို့ဒီ workforce မှာသူတို့ရည်တည်လို့ရတယ်ပေါ့နော်တော်အဲ့ဒါအပြင်ကျွန်တော်တို့ဒီအကြောင်းအနေနဲ့ဆိုရင်လည်းဒီ professional development right mindset တွေပါကျွန်တော်တို့ပြောင်းလဲပြုပြင်ပြီးတော့ကျွန်တော်တို့သင်ပေးတယ်ဆိုတော့ဒီ professional development လည်းရှိသလို personal development အနေနဲ့လည်းကျွန်တော်ပါဝင်ပြီးတော့သင်ပေးတယ်ပေါ့ဟုတ် so yeah company တစ်ခုလုံးအနေနဲ့ကတော့ purpose ကတော့ you know ဒီ foundation တစ်ခုလုံး
စန္ဒာရဲ့ foundation မြန်မာမှာရှိတဲ့စန္ဒာ foundation ကိုကျွန်တော် elevate လုပ်ပေးတာဟုတ်ဟုတ်ကျွန်တော်အချိန်လေးတစ်မိနစ်လောက်ပေးပါအောင်အဲ့တော့ story ဘာမှ podcast တွေနားထောင်ပြီးတော့ကိုက idea ရှိတယ်အဲ setup တစ်ခုစခြင်း next step အနေနဲ့လက်တွေ့လှုပ်ဆောင်ခြင်းနဲ့ဆိုရင်ဘယ်ကနေစတင်လဲအဲ့တော့ကျွန်တော်ရဲ့အဖြေကတော့အမြဲရှင်းပါတယ်ကျွန်တော်၃ချက်ရှိတယ်ပထမတစ်ချက်က market research လုပ်ဖို့လိုတယ်ပြီးတော့ကျွန်တော် business plan နဲ့ financial projection တည်ထားဖို့လိုတယ် brand and marketing ဘိုင်းနေနားလည်ဖို့လိုတယ်အဲ့ဒါမှကျွန်တော်က idea ကနေ setup တစ်ခုအဖြစ်ပြောင်းလဲနိုင်မှာဖြစ်ပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်က idea တက်တက်နဲ့အချိန်ကုန်သွားပြီးတော့ဘာဆက်လုပ်အောင်လည်းမသိပြီး road map ပျောက်သွားမျိုးဖြစ်နိုင်တယ်ဒါကြောင့်ကိုက idea ကနေ setup တစ်ခုအဖြစ်ပြောင်းလဲခြင်းနဲ့ဆိုရင်အနည်းဆုံးတော့ခုနကျွန်တော်ပြောတဲ့အချက်၃ချက်ကိုလေ့လာထားဖို့လိုတယ်ဘယ်ကလေးလာမလဲဒီလိုမျိုးဘယ်ကနေလေးလာမလဲဆိုတာကိုဒါလမ်းပြောင်းနေလူငယ်အတွက်ဆိုရင် Bami Sara Studio က Setup 101သင်တန်းကိုဖွင့်လှစ်ထားပါတယ်အဲ့တော့ဒီနေ့ဒီ Bami Sara Studio ရဲ့ Setup 101 training မှာဆိုရင် market research ဘယ်လိုလုပ်ရမလဲဆိုတာသိရမယ် brand and marketing ဘိုင်းနေဘယ်လိုလေးလာမလဲဆိုတာသိရမယ် business plan နဲ့ financial projection ဘိုင်းကိုနားလည်သွားမယ်ဒါဆိုရင်ကျွန်တော် idea ကနေ setup တစ်ခုပြောင်းလဲတဲ့ခရီးစဉ်မှာအများကြီးထောက်ဖို့ဖြစ်မယ်လို့ထင်တယ်နောက်ထပ်အားသာချက်တွေကကြတော့ကျွန်တော်တို့က online learning base ဖြစ်တဲ့အတွက်ကြောင့်မလို့24နာရီအချိန်မီနေရမှာ၍လေ့လာလို့ရတယ်။နောက်တစ်ခုကကျွန်တော်တို့အပတ်စဉ် assignment တွေကျွန်တော်တို့ဒါ seminar ရှိသွားမှာဖြစ်တဲ့အတွက်ကြောင့်မကိုကနားမလည်ဘူးမရှင်းဘူးဆိုရင်အပတ်တိုင်းမေးမြန်းလို့ရတယ်။နောက်ဆုံးတစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ပုံမှန်ဆိုရင်သင်တန်းနေရာကျွန်တော်တို့ဒါ3သိန်း4သိန်းနေရှိတယ်။ဒါပေမဲ့ကျွန်တော်တို့ Bami Sara Studio ရဲ့ Setup 101 train နေမှာဆိုရင်တော့သင်တန်းကြီးကတစ်လောက်ကျွန်တော်တစ်သိန်းတစ်သိန်းကလည်းတစ်သိန်းသွင်းပြီးတသက်တာခုနကကျွန်တော် lesson တွေကိုအချိန်မီနေရမှာပြန်ပြီးတော့လေ့လာလို့ရတယ်။တရက်မှာဆိုရင်ကျွန်တော် 3,000 ဆွန်းဆိုမဲ့ကြာတာဖြစ်ပါတယ်။ဒါကြောင့်မို့ကိုက idea ရှိတယ်ဆက်တစ်ခုပြည့်စတင်ခြင်းနဲ့ဆိုရင် Bami Sara Studio ရဲ့ Setup 101 training အသေးစိတ်စုံစမ်းကြည့်ပါ။ဒီလို Setup 101 training ကရရှိတဲ့ framework တွေနဲ့ကျွန်တော်ဒီ story ဘာမှကိုတည်ထောင်ခဲ့ရတခြားကျွန်တော် cosmetic brand တွေ test setup တွေအများကြီးလည်း account ထဲဖွင့်နိုင်ခဲ့ပါတယ်။ဒါကြောင့်မို့ဒီ podcast ကိုနားထောင်နေရကိုက idea ရှိတဲ့ဆက်တစ်ခုပြည့်စခြင်းနဲ့ဆိုရင် next step Bami Sara Studio Setup 101 training ကိုတွားရောက်ဆောင်လန်းကြည့်ဖို့အတွက်တိုက်တွန်းလိုက်ပါတယ်။အောက်ကဖုန်းနံပါတ်လေးမှာအသေးစိတ်ဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာ။ podcast လေးကိုပြန်လာထောက်လိုက်ရအောင်။အဲ့ဒါတော့လေကျွန်တော်တို့မှာထားပါတော့ဒီ social media ဖြစ်ဖြစ်အကိုတို့ဆိုရင်6ဝင်ခွဲမှာလည်းရှိရနေဆိုင်ဟိုဟာလို့မျိုးဆိုကြီးလိုက်တယ်ထားပါတော့ဝင်လိုက်တယ်ဆိုတော့ခံစားမှုကကြတော့မတူဘူးပေါ့။အဲ့လိုမျိုးဆိုတော့အဲ့ဒီခုန purpose ကပုံမှန်များသောဖြင့် Sara Founder ရဲ့ကြတော့ဒီ purpose ကိုသူတအားကို driven ဖြစ်တယ်။အဲသူရဲ့ co-founder ကလည်းဒီ power တအား passion နေဖြစ်တယ်။သို့တော့လူများလာတဲ့ဟာပေါ့။ခုနဆိုရင်ထားတော့ចောင်းသားတွေအဲ300ရရာနဲ့ချီလာတဲ့အခါဒီ purpose ကိုခုနလူတွေအကုန်လုံး connect ဖြစ်သွားအောင်ဆိုရင်ကြတော့ as a founder တယောက်အနေနဲ့ဘယ်လိုမျိုး communicate လုပ်လို့ရှိလဲပြီးတော့ဘယ်လို communicate လုပ်သင့်လဲပေါ့။ So I think ကျွန်တော်အမြဲတမ်းလုပ်နေတဲ့အလုပ်ပေါ့နော်အဲ့ဒါတော့တယောက်နဲ့တယောက်ရဲ့ I think ကျွန်တော်တို့ဒီ management level တခုရောက်သွားပြီဆိုရင် system တွေအကုန်လုံးချပြီးသွားပြီဆိုရင် what ဘာအရေးထပ်ပြီးအရေးကြီးတယ်လဲဆိုတော့ people တွေကိုကျွန်တော်တို့စီမှာရှိနေတဲ့လူတွေအားလုံးကိုကျွန်တော်တို့က connect လုပ်ပေးရတယ်ဒါကျွန်တော်တို့ရဲ့အလုပ်ဒါကျွန်တော်အမြဲတမ်းလုပ်နေရ internal မှာရှိတဲ့ resources တွေကိုအကုန်လုံးကသူတို့က sharing resources လုပ်တယ် information sharing လုပ်တယ် knowledge sharing လုပ်တယ်ဆိုတဲ့ဟာကိုကျွန်တော်က connect လုပ်ပေးရတယ်။အဲပြီးရင်တယောက်နဲ့တယောက်ဟို system ချပြီးသွားပြီဆိုရင်သူက different position တွေထွက်လာနိုင်မယ်။ different position မှာဒီလူကိုဘယ်သူ့ကို value ကိုထည့်မလဲဒီ position မှာ value ကိုထည့်မလဲဘယ်သူ့ကို empower လုပ်မလဲ။အဲကျွန်တော်သွားပုံသွားနေ management ကတော့လူပေါ်မှာတကယ်ကိုကျွန်တော် empower အရန်လုပ်တယ်။So company တကူမှာဆိုရင်လည်းဒီ A player နဲ့ B player ဆိုတာရှိတယ်။ B player အကြောင်းဒီဟာလုတ်တယ်ဆိုရင်ဒီဟာလုတ်ဆိုရင်ဒီဟာလုတ်လိုက်တယ်။ A player အကြောင်းဒီဟာလုတ်ဆိုရင်သူ့အနေနဲ့ဒီဟာလည်းလုတ်ပြီးွားပြီဆိုရင်တော့ now 2 step 3 step 5 step ဆောက်သူတွေးပြီးတော့သူဆက်ပြီးလုတ်သွားတယ်။ So company တကူမှာဆိုရင်အဲကျွန်တော်ရဲ့ job ကတော့ A player တွေဖြစ်အောင်ရှိနေပြီ။ Try you know empower လုတ်တဲ့ဟာပေါ့နော်။အဲ့ဒါကိုကျွန်တော်ရွေးချယ်ပါဆိုတော့ကျွန်တော်တယောက်တည်းနဲ့ဒီ company ကိုကျွန်တော် scale လုပ်ဖို့ဆိုတာမဖြစ်နိုင်ကျွန်တော်နဲ့ပူးပေါင်းပြီးတော့ team အနေနဲ့ဖြစ်သွားပြီးတော့ you know a player တွေကျွန်တော်လိုအပ်တယ်အဲ့တော့ကျွန်တော်အများတန်းကဒီအခုဆိုရင်လူငယ်တွေကျွန်တော်စီမှာလုပ်နေတဲ့လူငယ်တွေဆိုရင်19 20 21 21 added ဟာကျွန်တော် mindset ကိုတွင်းပေးတယ်ပြီးတော့ leader တွေဖြစ်အောင် right အချိန်မှာဆိုရင်စပင်ညက်တာတခုတည်းကောင်းအောင်လုပ်လို့မရဘူးmanagement တခုပိုင်းမှာသူတို့သင်ယူလာရတယ်ပြီးရင်သူတို့ရဲ့ဒီလူသစ်တွေဝင်လာပြီဆိုရင်သူတို့ကိုဘယ်လိုမျိုးသင်ပေးရမလဲ management အပိုင်းတွေပါကျွန်တော်တို့
တင်ပေးတယ်ပေါ့တာဝန်နေသူတို့အနေနဲ့လည်းယူလာရတယ်ပေါ့ဆိုအခုတည်းက groom လုပ်တယ်ဆိုရင်ကျွန်တော်တို့ကဒီ company တကူကကျွန်တော်ကဒီမှာပဲရက်နေမှာမဟုတ်ဘူး right ထပ်ပြီးတော့ကျွန်တော် scale လုပ်မှာ scale လုပ်တဲ့အချိန်ကျရင်ကျွန်တော်လူတော်တွေအများကြီးလိုအပ်လာမယ်ဆိုတော့အချိန်မှာကျွန်တော် A player တွေကိုကျွန်တော်က A position တွေမှာကျွန်တော်ထည့်ဖို့အတွက် ready ဖြစ်အောင်ကျွန်တော်လုပ်အောင်ဆိုတော့ I think you know business got or it's really about people as well not so much so people တွေကျွန်တော်ခုနကဆောကြီးခုနကပြောသွားသလိုပေါ့နော်ဒီ team ပေါ့ဘယ်သူနဲ့အတူတူလက်တွဲလုပ်မလဲဆိုတော့but yeah so တနေ့တနေ့ကျွန်တော်အများတန်း busy လုပ်နေတာတော့ဒါပဲ like connecting people yeah and grooming and empowering ဒီဟို A player ဆိုတော့လည်းကျွန်တော်စိတ်ဝင်စားအဲ့တော့အပေါ်မှာအကိုတောက်လျှောက်ဆိုရင်ဒါဒီအများကြီး experience လည်းရှိရဲတောက်လျှောက် business ထဲမှာလည်းခုန A player ကြီးအများကြီး involve လုပ်ပေးခဲ့ရဆိုတော့အဲ့လို A player တွေမှာတွေ့ရလည်းရှိရဲ characteristics တွေဆိုရင်ဘယ်လိုဟာအချက်တွေဖြစ်မလဲခုနကျွန်တော်ပြောသူလို့ပေါ့ A player အနေနဲ့ B player အနေကအဓိကအကျဆုံးဘာကွာဝါလဲဆိုတော့ sense of ownership you know sense of ownership ဟိုကိုလို့တာဝန်ကြီးအောင်လုပ်တာတော့ it's good you know ဒါပေမဲ့ဒီထက်ကိုကနောက်ထပ်တလန်းနောက်ထပ် level တစ်ခုကိုသွားခြင်းနဲ့ level up လုပ်ခြင်းနဲ့ဆိုရင်ကိုယ့်ရဲ့ opportunity လဲကိုယ့်ရဲ့ဖွင့်ခြင်းနဲ့ဆိုရင် you know like sense of ownership ဘာပဲလို့လို့ sense of ownership တကူတော့ရှိရမယ်အဲ့မှာဒါကိုကကိုယ့်ရဲ့လုပ်ငန်းပုံစံနဲ့ကိုဟို you know ယူပြီးတော့လုပ်တဲ့လူတွေကသူတို့ဒီ opportunity ပို့ပြီးတော့များလာမယ်ပေါ့အဲ့ဒါကျူလဲကျွန်တော်တို့စဉ်းစားကြည့်ရင်ဒီဟိုဟာ intent တို့ဘာလို့ကာလာတွေကအဲ့လို characteristic တွေကတွေ့ရလေးရှိရလို့ထင်တယ်ပေါ့တချို့ဟိုလိုမျိုးဒီ team member တွေမှာဆိုရင်တချို့ကြတော့ဥမာကျွန်တော်တွေ့ရဆိုရင်တချို့ကဒီ test တစ်ခုပေးလိုက်တယ်ဆိုရင်တော့ add test အပြင်တခြားအခိုင်မကြိုက်တော့စနေတနေ့ခုနေ့လဲဆိုရင်ဥမာတချို့အရေးကြီးရဟာဆိုမဟုတ်တာလုံချမ်းကျင့်ပြင်ပါဖြစ်သွားပြီပေါ့အဲ့လိုမျိုးဆိုတော့ဟိုဒါပေမဲ့တချို့ကြတော့လဲသူဘာပဲဖြစ်ဖြစ်အဲလုတ်ကြည့်မယ်လုတ်ကြည့်မယ်ဆက်ပြီးတော့ try ပြီးတော့မှတဖြည်းဖြည်းနဲ့သူ scale up ဖြစ်သွားတယ်ဆိုတော့အဲ့ဒါကိုကိုလက်ခံလာဥမာတချို့ဒီ intent ကာလမှာဆိုရင်ဥမာအလုတ်တိအများကြီးလုတ်တာကောင်းလာဒါမှမဟုတ်ရင်ဒါပါတော့ဒီအလုတ်ကတော့ဒီအချိန်ဒါပေမဲ့ attack speed မခိုင်းတော့အဲ့ဒါလူငယ်အတွက်ဘယ်လောက် impact ကြီးနိုင်လဲပေါ့လူဟာအဲ့ဒါတော့ controversial တော့ဖြစ်တာကျွန်တော်နေရာကျွန်တော်ရဲ့အဖြေကတော့လူတိုင်းကြိုက်မှာမဟုတ်ဘူးပေါ့နော်မြန်မြန်လုတ်တင်တယ်လို့တော့ကျွန်တော်ထင်တယ်အာကျွန်တော်တို့ကျွန်တော် personal experience အနေနဲ့ပြောမယ်ဆိုရင်မြင်များလို့ရင်ကိုယ့်အတွက်မရှုံးပြကျွန်တော်ပြောတာတကယ်လူငယ်တွေကတကယ်ကိုမရှုံး you know ဟိုဒီအောင်မလို့ဆိုဘာလုပ်နေမှာ you know ကို internship ယူလိုက်တယ်ယူအဲ့ဒါကြောင့်ကျွန်တော်ခုနကပြောတာ purpose တကယ်ရောဒီ internship လိုချင်လားမလိုချင်ဘူးဆိုရင်လိုချင်တယ်ဆိုရင်အကုန်လုံးတင်ယူဒါတကယ်ကို chance တစ်ခုကိုယ့်အတွက် opportunity တစ်ခုကိုပြပြဝဝကိုယူလို့ရတဲ့အချိန်လေခိုင်းခိုင်းတော့အကုန်လုံးသာလုပ်လိုက်တယ်ဆိုရင်ကိုမသိတဲ့ဟာလည်းကိုသိသွားရပေါ့เนาะကျွန်တော် personal experience ကတော့ပြောမလို့ပေါ့เนาะအဲ့အထဲမှာဆိုရင်ဒီကျွန်တော်တို့က sign design မှာစပြီဆိုရင်ကျွန်တော်ဝန်ထမ်းနေအားလုံးလည်းသူ့ရဲ့ station 9 station 9 on တပြက်စီးလဲရတယ် you need to clean up after yourself ဒါကကိုယ့်ရဲ့အလုပ်ကို respect ပေးတာပဲလေ right ဒါကိုကျွေးနေတဲ့အလုပ်တကူလေ right ဆိုတော့ကိုဒါဒါကိုနေရာကို respect ပေးရတဲ့ဟာပေါ့နော်ဒါပေမဲ့သူ့တပြက်စီရေးလဲခိုင်းလို့ဆိုပြီးတော့သူထွက်သွားတယ်ဆိုတော့intern မဲ့ဖြစ်နေဘယ် level မှာပဲဖြစ်နေကိုကငါဒီ level မှာမလို့ဒီဟာလုံးလို့မရဘူးဆိုပြီးတော့ပြောလို့မရအောင်ခုနကကျွန်တော်ပြောဆို McDonald's ရဲ့ CEO ကြီးကလည်းသူတို့အနေနဲ့တပြက်စီလဲတဲ့ဟာလည်းသူတို့သင်ရတာပဲဆိုတော့ you know you really have to stay grounded and start from the bottom as well. Yeah. Let me so ko tha ba raw di quick advice pounsan myo ba tha ba 16 law ma career pick up lo pyo de khu khu a long gan win ne lu ko alu pay chin ne advice ba alu myo so yin be lo myo advice phin mla ho ma long gan win ma yauk ne lu ngai twa ba ba so mya twa phin chano twei ai kuna ha တော်တော်များများမှတွေ့ရတယ်အဲဒါပေမဲ့လည်းတစ်ဖက်ကပြင်ကြည့်ရဒီဘက်ဟို business ဒါကိုဝင်လိုက်တဲ့ corporate ကနေချာပုံမှာလည်းအများကြီးတော့မူတည်အောင်တိုးတော့မြန်မြန်လမ်းမလုပ်တယ်ဆိုရင်ကိုမြန်မြန်တက်တာပဲအဲဒါမှမဟုတ်ဒီ business မှာကိုကလုပ်ရင်လည်း experience ရသွားပြီဆိုရင်ခြား business ပြောင်းနေဆိုလည်းကိုကဟိုမှာဟို step 2 step 3လောက်ကိုတစ်ခါရဲခုံကျော်သွားလို့ရနိုင်မယ်လို့ထင်တယ်အဲ့လို့ဆိုအကိုရောဒီဟာပါ16 လုပ်ဝင်နေလူငယ်ဆိုရင်အဲ့လို business advice ဆိုရင်ဘယ်လိုဖြစ်မလဲဘာဒီ career နဲ့ပတ်သက်ပြီးတော့ကျွန်တော်ပြန်ရအဲ့ချိန်မှာရွေးချယ်မှုတစ်ခုအနေနဲ့ကရွေးချယ်အလုပ်တစ်ခုကိုပထမ job အနေနဲ့ရွေးချယ်တော့မယ်ဆိုရင်
16-19 အချိန်ရာလေအမှန်တကယ်ပြောမယ်ဆိုရင်တိတ်ပြီးတော့ responsibility လုံးဝမရှိသေးတဲ့အချိန်လေ baggage လည်းမရှိတဲ့အချိန်ဆိုတော့ risk ကိုများများယူတင်တယ်ရာများယူတင်တယ်ဒီလုပ်ငန်းတစ်ခုကကိုယ်ဒေါ်လာ1000ပေးလို့2000ပေးလို့ဆိုပြီးတော့ comfort zone တွေကိုမဝင်သွားနဲ့ဘာဆိုကိုယ့်ရဲ့ဒါအချင်းတိုင်း comfort လေးဖြစ် comfort zone လေးဝင်သွားပြီးပတ်စံအောင်ပဲကြည်ပြီးတော့ comfort zone လေးဝင်သွားပြီးဆိုရင် it kind of kills your dream ကိုတကယ်လှုပ်ချင်တဲ့ဟာမလှုပ်ဖြစ်သွားအောင်ဆိုတော့ကျွန်တော်မြင်ရတော့ကျွန်တော် 16-19 အချိန်မှာတကယ် risk ကိုများများယူဘာလို့ဆိုတော့အချိန်မှာကိုကအချိန်တစ်သေးဖြစ်နေသေးတယ် you know ဘာမှမထေးဘူးဆိုရင်တော့အချိန်တစ်သေးဖြစ်နေသေးတယ်ဆိုတော့အချိန်မှာကတကယ်ကို risk ယူလို့ရတဲ့အချိန်အသက်30ဆိုရင်တော့မှတကယ်ကျွန်တော်ပြောမယ်ဆိုရင် like you know there's still time you're still young ကျွန်တော်အမြင်ရတော့ဟိုဟိုဟာတည်လာမသိ Gary V တို့တည်ရနော် Gary V တည်ရသူအနေနဲ့ဆိုရင်လည်းဟိုဟာသက်40ကျော်ကျော်လောက်မှတကယ်ကို you know အခုဒီလည်းသူ resume နေတော့မှာ right so အဲ့လိုမျိုးပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူဆိုလည်းဟို wine business ကိုစပြီးတော့ဟို family business ကိုတဖြည်းဖြည်းနဲ့ pay လုပ်သွားရဟာဟုတ်တယ်တချို့ကျွန်တော်တွေ့ရဲ့ပရမ15နဲ့လာမသိဘူးเนาะဟုတ်တယ်ဟုတ်တယ်တတော်ကြာတော့ family business ကိုပဲသူ run တယ်ဟုတ်တယ်အလောက်ကတော့တောက်လျှောက်လောက်ကရပေါ့သူမနက်ကနေမိုးလင်းကနေမိုးချုပ်ထိဘာ business ကိုပဲ business ပေါ့အဲ့တော့ဒါမဲ့တဖြည်းဖြည်းနဲ့အခုနောက်ပိုင်းမှာဒီဘက်ဟိုကုန်ပြီးအများကြီးအဲ့တော့သူဘေးဆိုင်က store တူတည်းလေးပဲလေအဲ့တော့မှသူက supply ဟိုဒီဒီဟာကို promote လုပ်ရင်လုပ်ရင်နိုင်တယ် online shop တွေသူလုပ်ခဲ့တယ်လုပ်ရင်လုပ်နိုင်စနေကြော်လဲပြီးလဲပြီးတော့သူပြန်ရောင်းတယ် right ဟုတ်တယ်ဟုတ်တယ်ပြန်ရောင်းချိန်မှာဆိုရင် multi million dollar deal ဖြစ်သွားတယ်လေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုတော့ထင်သေးလို့မရအောင်ဆိုင်သေးလေးနဲ့လဲ right ဟုတ်တော့ဟုတ်တော့ yeah ဆိုတော့ I think အခုခေတ်ကလည်းပြောမယ်ဆိုရင်တကူးကူးကိုလုပ်ဖို့က internet ဘက်က right resources တွေကအများကြီးရှိရဆိုတော့ဒီဟာတွေကိုကိုက leverage လုပ်ပြီးတော့ဘလို့ကိုအတွက်ကောင်းအောင်ဘလို့လုပ်လို့ရမလဲဆိုတာလမ်းကြောင်းအများကြီးပါအများကြီးစဉ်းစားလို့ရမှာထင်တယ်အဲ့လို့ဆိုတော့အထောက်အကူသာဒီ20 21လောက်ဆိုရင်ဒီချိန်မှာဆိုရင်ဘယ်လို career set တော့စိတ်ဝင်စားလဲပေါ့ဥမာထားပါ interest ဖြစ်လဲပေါ့ tech AI ပေါ့ AI ဘာလို့ကျွန်တော်လဲရလဲartificial ဘာလို့ဆိုတော့နောက်ပိုင်းတော်တော်လေး booming ဖြစ်လာတယ်လို့ထင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီ period တစ်ခုချင်းချိန်ကြည့်ရဆိုရင်ဒါအရင်တော့ကျွန်တော်တို့ဒီplatform based net တွေကနေတဖြည်းဖြည်းအခုဆိုရင်တော့ဘာ AI ကတော့တော်တော်ဟိုဖြစ်သွားပြီပေါ့ကျွန်တော်အမြင်ကျွန်တော်ဒါအဲ20-21ဖြစ်သွားမယ်ပြန်ရောက်သွားမယ်ဆိုရင်ဒီ coding AI ဘက်ကိုကျွန်တော် tech ဘက်ကိုကျွန်တော်လဲ့အောင်လဲ့တယ်အခုလဲ opportunity နည်းနည်းတော့ရှာနေတယ်ဒါပေမဲ့အခုလက်ရှိက you know တကယ်ကိုဒီယထာသွားနေဒီယထာပေါ့တကယ်ကို jump လုပ်လို့ရတဲ့အချိန်ပေါ့နော်ငယ်နေဆိုရင် so I think a broader perspective နဲ့ပြောမယ်ဆိုရင်ကျွန်တော်အမြင်မှာဆိုရင်ဒီကဘာမှာဆို leverage က4မျိုးရှိရယ် right တစ်ခုက labor ဒုတိယတစ်ခုက capital တတိယတစ်ခုကကျွန်တော် media fourth က code so labor ဆိုတာကျွန်တော်လုပ်နေရတာဒါကပြောမယ်ဆိုရင်ခက်ခဲဆုံးလူတွေအများကြီးခံပြီးတော့မှ you know ဒါ product output တခုပေးတဲ့ဟာပေါ့เนาะ so scale လုပ်တဲ့အချိန်ကြပြီဆိုရင်ဒါတော်တော်လေးပို့ပြီးခက်ခဲတဲ့ဟာပေါ့ပြီးရင် leadership management skill ဒါရရင်သွားရတယ်ဗျာso အဲ့ဒါတပိုင်းပေါ့เนาะဒါ labor ဒါ one of the oldest leverage second အကြတော့ဒီ capital so အခုဆိုရင်ဒီ venture capital private equityMoney makes money, invest by light load, right? Being exit load, right? And then you get return on equity. So, third year, the other thing is media. The other thing is solopreneurs are kit. Solopreneurs are the other thing. Business is the other thing. The other thing is, you know, YouTube is the other thing, right? Podcast is the other thing. What are you doing? TikTok.TikTok နဲ့ပဲတော်တော် right အော်အနည်းဆုံး blog ပဲရေးရေးပေါ့ yeah blog ပဲရေးရေးဒါ newsletter နဲ့ပဲရေးရေးဒါတွေနဲ့ပတ်စံရှာလို့ရတယ် kit ဘာမှအောင်မလို့ cost ကလည်းနည်းနည်းလေး profit margin 85% လောက်ရှိတယ်ဒီလိုမျိုး business က media cause ကို content ကောင်းကောင်းလေးဒါ consistently ကို produce လုပ်နိုင်နေဆိုရင်ဒါတွေအကုန်လုံးက
the the market ga ji be millions views right million de ka ba long relate lo lo ya content lo de so yin market size ga sin sa ji lai right so media ga yan kaung ne leverage de ku bo no na de ku ja code bo kuna byo di code ga very scalable right technical like for example right now ChatGPT ro ba nya so yin that's also code so a lo myo ha le bo I think aku kids so yin 18 19 20 so yin media ne code ne an ku ji pi lo ko ne be ha bu bi tin daw pi lo ko be ha bu bi interested phit le so yin ha o ji pi le la tin le lo tin ne bo ကောင်းပါရဲ့ကိုအဒီ advice ကလည်းတကယ်လို့နားထောင်နေရဲ့လူငယ်ရှင်လည်းသူတို့အများကြီး eye opening ဖြစ်စေရဲ့ပေါ့ဘာလို့လဲဆိုတော့အကိုတို့ဆိုရင်ဒါနှစ်တည်းအများကြီးဖြတ်တန်းပြီးတော့ခါကြတော့အလောက်လည်းမများဘူးပါဆိုတော့အဲ့ဒါဆိုဒီဟိုဖြတ်တန်းပြီးရဲ့ခါဒီ experience ရဒီ setter ကိုစောစောစီစီတည်သွားရဲ့ဆိုရင်ကြတော့ထားတော့16 second လောက်ကကြည့်ပြီးတော့မှဒီ setter ထား 5G လောက် focus ထားရဲ့ဆိုရင်သူ25 30 လောက်ဆိုရင်တော်တော်လေး grow ဖြစ်သွားပြီလို့ထင်တယ်ပေါ့ဆိုတော့ဒါတော့ခုန career ဘိုင်းပေါ့ပြီးတော့နောက်ထပ်သိနေတာကျွန်တော်အဲ့ business ecosystem နဲ့ပြီးတော့ expansion ဘိုင်းပေါ့အဲ့တော့အခုဆိုရင်ဒီ barber shop အပြင်ဟိုမမဟို supply လဲလုပ်တယ်ပြီးရင်ဒီဘက်က academy ပုံစံမျိုးနဲ့ teaching ဘိုင်းလဲသွားတယ်ပြီးရင် connect လုပ်ပြီးရဲ့ဒီ exposure တခုရအောင် connect လုပ်ပြီးရဲ့ပွဲလေးရှိရပေါ့အဲ့လိုမျိုးဆိုတော့ဟိုဒီ business တခုကိုရိုးရိုး business တခုလို့စဉ်းစားရတယ်ဟို ecosystem building တခုအဖြစ်စဉ်းစားရတဲ့ဟာဘယ်ချက်တွေအဓိကကွာခြားလဲပေါ့ဥပမာဘယ်လိုစဉ်းစားသင်လဲပေါ့ I think you know business အကြီးလို့လို့လဲအောင်မြင်တယ်လို့လဲပြောလို့မရဘူးလေနော်အဲတချို့ကြတော့လဲတလောက်ပဲလှုပ်ချင်တယ်တချို့ကြတော့လဲမဟုတ်ဆက်ပြီးတက်ပြီးကြီးချင်တယ်ဒါတော့ကိုယ့်ရဲ့ preference နဲ့ကိုဒီ adversity တခုကိုဘယ်လောက်ထိခံနိုင်ရေ perseverance လဲဘယ်လောက်ထိရှိချင်လဲဆိုတော့အပေါ်မှာလဲမူတည်တာပေါ့နော် challenges ကို blocky challenges တွေလိုချင်လဲဆိုတော့အပေါ်မှာလဲမူတည်တာပေါ့ဒီအောင်မြင်တဲ့ success ဆိုတဲ့ဟာလဲ is very subjective ဒါပေမဲ့ကျွန်တော်တို့အနေနဲ့ကြာခုနကဘယ်လိုပဲပြော at purpose ဆိုတဲ့ဟာကိုပဲကျွန်တော်တို့ပြန်သွားမှာပဲကျွန်တော်တို့ဒီကိုအတွက်ပဲကိုစားလို့တောက်လို့လုပ်လို့ရရဆိုရင် sign to sign နဲ့သွားနေလို့ရတယ်ဗျာဒါပေမဲ့လုံင်းတိုင်းနဲ့အဓိက at purpose ကတော့မြန်မာပြည်ရဲ့မြန်မာပြည်မှာရှိတဲ့ you know အများအတွက်ဆိုရဲစဉ်းစားလိုက်တဲ့အချိန်မှာပိုလောရတော့မယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့လာတဲ့အချိန်မှာဆက်ပြီးတော့ပဲလှုပ်ဖြစ်သွားတာပေါ့ဆိုတဲ့အချိန်မှာ ecosystem တခုဆိုတာထွက်လာတာပေါ့ဒီ actually อ่ะဒီ ecosystem တခုလုံးမှာကျွန်တော်တို့လုံရင်းလုံနိုင်ခုနကျွန်တော်ပြောသလိုဒီ idea တခုက full circle อ่ะတဖြည်းဖြည်းနဲ့တွန်းနေချေတော့ yeah circle อ่ะ wind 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 လာတဲ့အချိန်မှာဒါ ecosystem တခုဖြစ်သွားအောင်ဒါမဲ့အဲ့ဒါကလည်းလုံရင်းလုံနိုင်နေမှာလုံရင်းလုံနိုင်နေမှာတွေ့လာတဲ့ opportunity လေးပေါ့เนาะတော်ပေါ့အဲ့တော့စရခြင်းอ่ะကို purpose ကစပြီးတော့มาတဖြည်းဖြည်းနဲ့ဒီ expand လုပ်သွားတာပေါ့ yeah ပြီးတော့နောက်တစ်ခုကကြတော့ဒီအဲ့လို expand လုပ်ပြီးွားလို့မှာကျွန်တော်ကအမနှစ်တစ်ခုကြာွားပြီပေါ့အဲ့ဒါကို maintain လုပ်တဲ့အပိုင်းပေါ့ဆိုတော့အဲ့ဟာမျိုးတွေမှာဆိုရင်ကြတော့ဟို business တစ်ခုဘယ်လို maintain လုပ်တင်လဲအချိန်အကြာကြီးတရှိအောင်ဒါပေမဲ့အကိုရဲ့ advice ပုံစံမျိုးမှာထားတော့ setup တစ်ခုစပြီးတော့မှာတချို့ဆိုနှစ်နှစ်လောက်ရှိွားတချို့ဆိုကြတော့6လောက်နဲ့ရက်သွားရလည်းရှိရဲတစ်နှစ်လောက်နဲ့ရက်သွားရလည်းရှိရဲအချိန်ကြာတိတိပေါ့မှာ3 to 4 year 5 year အချိန်ကြာကြီးထိ sustain ဖြစ်ဖို့အတွက်ဆိုရင်ဘယ်ဟာအရေးကြီးလို့ထင်လဲပေါ့system for sure loop ပဲလူတွေပဲထွက်သွားထွက်တာ system ရှိနေတယ်ဆိုရင်ကိုကဒီ system လူတစ်ဝင်လာတယ်ဆိုရင်လည်းဒီ system ကတကယ်ကိုကောင်းနေတယ်ဆိုရင် तू ကဘယ်ကနေပါစလောက်အောင်လဲဆိုတာ तू ချက်ချင်းသိတယ် system ကောင်းနေလို့ so I think system is very important system ကခုနကပြောရဲ SOP နဲ့ဆိုတော့နောက်ပြီးတော့လည်းဟိုလုပ်ငန်းတစ်ခုကလည်းဘယ်တော့မှ you know 3 နှစ်လောက်ပဲလုပ်ပြီးတော့မလုပ်တော့ဘူးဆိုတာလည်းမရှိပါဘူး you know ဟိုကျွန်တော်တို့ဆိုရင်တော့မှ5နှစ်ကျော်မှသာဒါတကယ်ရလက်တွေကကျွန်တော်မြင်လာဆိုတော့patience လည်းဖြစ်ဖို့လိုတာပေါ့ yeah patience perseverance the it's a marathon ပေါ့နော်ကျွန်တော်တို့ဒီ business ကိုလုပ်တာ sprint မဟုတ်ဘူးပေါ့နော် it's a marathon I mean long term ကျွန်တော်တို့အခုစဉ်းစားပြီးဆိုရင်တော့မှခုဆိုပို့ဆိုးပေါ့နော်1 year 2 year ကျွန်တော်စဉ်းစားလို့မရဘူး
like ကျွန်တော်တို့အနေနဲ့ကတော့တကူလုတ်ပြီးဆိုရင်တော့ we were playing a decades game decades game ဆိုတော့ကျွန်တော်10နှစ်လောက်ကျွန်တော်စဉ်းစားပြီးတော့စဉ်းစားသင့်တယ်ပေါ့နော်အာဘာလို့လဲဆိုတော့အဲ့ဒါမှသာကိုယ့်ရဲ့ vision ပို့ပြီးတော့ clear ဖြစ်မှာပြီးတော့ဂျားထဲမှာကျွန်တော်ဖြတ်သန်းလာတဲ့ဟာတွေက it would become smaller the problems ကကိုတီးတွေ့ရဟာဒါ it's actually a small problem becauseကိုက you're playing a decades game ဟုတ်ရအဲ့တော်တော်လေးအရေးကြီးရ5 year 10 year လောက်ထိဟိုစဉ်းစားတင်နေဟာပေါ့ဒါတော့ you know ကို vision တကူကို set လုပ်လိုက်တာပေါ့နော်ဆယ်နှစ်ကြာရင်ကိုဘယ်လိုမျိုးလေးဖြစ်ချင်လဲဆိုရဲ company အတွက်ကိုဒါပေမဲ့လက်ရှိကတော့ you know feasibility အနေနဲ့5 year 10 years လောက်လှုပ်ထားပေမဲ့လဲ plan ဆိုတော့ရှိရပါဘော but you know nothing goes according to plan I plan out or shoot shit out yeah also so now ကျွန်တော်ခုန5 year 10 years the plan ရှိမယ်အပြင် vision တကူ set up လုပ်ထားဒါပေမဲ့တခါတလေဥမာ uncertainty ဥမာတချို့ထားပါတော့အဲ့လို pop up ဖြစ်လာရဲ့ဟာအများကြီးရှိအဲ့ခါကျရင်ဘယ်လို adjust လုပ်တင်ဒါမှမဟုတ်ဥမာထားပါကျွန်တော်တို့က business တကူစလုပ်ရင်းနဲ့မှာဟိုဘာဖြစ်မလဲဆိုတော့မသိတော့ uncertainty rate တအားများရဲ့ဆိုရင်ဘယ်လို planning လုပ်တင်လဲရောLife is very uncertain. We are very uncertain. ဘာဖြစ်မလဲဘာလဲမနေ့ပြန်မနေ့ပြန် you know like ဘိုးရအောင်လားမရအောင်ဆိုတော့လည်းမသိဘူး you know. So I think it's ကြုံတွေ့ရရင်ဆိုရင် you just have to face it. Don't run away from it. ဟိုမရှောင်နဲ့ face it. Problem solving ဘယ်လိုလုပ်မလဲဆိုတော့ emotionally မဟုတ်ပဲねကျွန်တော် practically တွေး right logically တွေး business ကိုမူတည်ထားပြီးတော့ကျွန်တော်တွေးဒီလိုပဲကျွန်တော်ပြသခဲ့ရပါပဲ။တဘောပါပြီ။အဲ့တော့အဓိကတော့ဒီ problem solving ကတော့ခုန business founder တွေကတော့ဟိုဘယ်လိုပြောလဲနေ့တူပါပါပဲ။ဥပမာလုပ်ငန်းထဲမှာပဲဖြစ်ဖြစ်တဲ့ business every day ကကျွန်တော်က problem solve ပဲ။ Yeah. Problem ကနေ့တိုင်းရှိတယ်။အကြီးလားသေးလား။ဘယ် problem ကိုက prioritize လုပ်ပြီးတော့ကို solve လုပ်မလဲ။problem solve nine day problem you know တခါကြပြီဆိုရင်လေဟိုလူတွေတိတ်ပြီးတတိမထားမိတာ problem ကကိုကတခုလုံနေလို့ဒါ problem တွေကလာနေရလေဘာမလုပ်ဘူးဆိုရင်ဘာမှကို effect ရှိမှာမဟုတ် right so ဒါကဖြတ်တန်းတော့မယ်ဆိုရင်ဒါကြုံတွေ့ရမယ် problem နဲ့အချိန်ကပါလဲဆိုကိုကို level up လုပ်နေရ you know personally ရောပဲဒီ company ရဲ့ professional company ရဲ့ဒီ journey တခုရောပဲပေါ့နော်ကောလုံးက level up လုပ်နေတာဒီဟာဒီ problem solve လုပ်ပြီးသွားပြီဆိုရင်ကိုလည်းသင်ခန်းစာရသွားပြီရသွားတယ်အဲ overcome လုပ်သွားတယ် company ကလည်းဒီ problem solve လိုက်လို့ you know revenue ဘက်မှာလည်းအဲကောင်းတဲ့ effect တခုတွေလည်းဖြစ်လာနိုင်မယ် so every day ဟာတော့ problem က different problem ကျွန်တော် face လုပ်ရမှာပဲ so ကိုသာ mindset တခုကို condition လုပ်ပြီးတော့ whatever comes မနေ့ပြန် okay ငါ problem solve လုပ်ရမယ်ဘာ problem ငါ embrace လုပ်လိုက် welcome လုပ်anticipate load as when mindset ta ko condition a le myo lout thar so yin anticipation shi thar so yin di chong twei la de ha ko clearly twa bi lo solution twa bi sha nai me mo taw taw a chano naw song question ma twa kin naw di paw man chano mail le shi ye ha cha lo chano ro tha ba lo business ba phi personal ba phi chano ro tha ba lo di senior so yin mistake di tchu mistake di lout kha ya shi me mo အဲ့လို့ဆိုအဲ့ mistake တွေကိုလေးလာရခါလူငယ်အနေနဲ့ဆိုရင်သူဒါဟို point of view တစ်ခုအနေနဲ့ဒီအောင်စဉ်းစားထားလို့ရတယ်အဲ့လိုမျိုးဆိုတော့အကိုတော့ဆိုရင်အဲ့လိုမျိုး business မှာဖြစ်မှာ personal မှာဖြစ်ဖြစ်အဲ့လိုမျိုးဒီ mistake တစ်ခုပေါ့ဥပမာထားပါတော့အဲ့အဲ့လို့ဆိုရင်ဘယ်လို mistake မျိုးဖြစ်မလဲဒါမှမဟုတ်အဲ့ mistake ကိုဥပမာလူငယ်တွေကို business လုပ်တဲ့အခါရှောင်စေချင်တာဒါမှမဟုတ်ဥပမာ personal life မှာရှောင်စေချင်တဲ့ mistake တစ်ခုဆိုရင်ဘယ်လိုမျိုးဖြစ်မလဲဒါမှမဟုတ် advice တစ်ခုပဲဖြစ်ဖြစ်ပေါ့မရှောင်ဝိုင်းစီချင်ကျွန်တော်ကတော့ mistakes ကိုများများလုပ်ပြီး mistakes ကိုဆော mistakes မြဲအားကြောင့်ကျွန်တော်ခုနကပြော risk များများငယ်တုန်းက risk များများယူလိုက်ယူရခြင်းကြပြီဆို mistake တွေအများကြီးကြုံတွေ့လိမ့်မယ် early age မှာ mistake များလေကောင်းလေဘာလို့ဆိုရအဲ့ချိန်မှာကိုဖြတ်သန်းပြီးတော့ you learn right mistake တွေလောပြီးတော့ကိုအနေနဲ့သိလာyou learn and learn and learn being အရွယ်တခုရောက်လာပြီဆိုရင်ကိုကအချင်းကြပြီဆိုဒီ problem ထွက်လာပြီဆိုရင်ကိုဘယ်လိုမျိုးshoot down နေကြည့်ပြီးတော့ဘယ်လိုမျိုးသွားပြီးတော့ဖြေရှင်းလို့ရမလဲဆိုရဲဟာပို့ပြီးတော့knowledge ကပို့ပြီး equip ဖြစ်သွားပြီဗျကျွန်တော်ပြောတာ so ကျွန်တော်နေရတာ mistakes နဲ့ပတ်သက်လာရင်ဒီ
ซိုးတယ်လို့ကျွန်တော်မထင်ဘူး yeah ဒါ mistake တွေများဆက်ပြီးတော့ early age ပဲပါမှာเนาะတော်တော်တော် so but တကူရေးကြည့်ရတော့ you learn from mistake and then နောက်တစ်ခါ implement တကူလုပ်တော့မယ်ချင်တာပြီဆိုရင် you know minimize လုပ်လို့ရတာပေါ့အခုအစင်ရောအဲ့လိုမျိုးဒီဘယ်လို mistake ကနေအကြီးမားဆုံး landing လုပ်ခဲ့ရတယ်ပေါ့ mistake ကနည်းနည်းများတော့mistake ကနည်းနည်းများတော့let's see မသိတော့တကယ်မသိတော့အကြီးမားဆုံးပြောမယ်ဆိုရင် I think ငယ်တုန်းကပေါ့စာပေါ့နော်ပေါ့စာပေါ့စာ so I think အခုကတခုခုလုပ်ပြီဆိုရင်ကျွန်တော်တို့ဘာပဲလုပ်လို့က more intentional like more intentional ဖြစ်တဲ့နည်းအဲ့မှာဒါဒီကိစ္စတခုခုကိုကျွန်တော်တို့ကသွားပြီးတိတိကျကျသွားပြီးလုပ်တယ်တိတိကျသွားပြီး plan လုပ်တယ်ငယ်တုန်းကတခုခုလုပ်ပြီဆိုပေါ့စာဒါဆိုဒါလေးဟောဟို last minute လေးလုပ်လိုက်တဲ့ဟာလေးရှိတယ် so I think ဘာပဲလုပ်လို့ကျွန်တော်မနက်ထလာသွားတိုင်းအစား more intentional you know အဲ့ဒါဆိုရင်ပို့ပြီးတော့ကိုက result ကပို့ပြီးကောင်းနိုင်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ဟိုဒါ final advice ပေါ့အဲ့တော့ idea တခုရှိရဲ့ business တခုစကျင်တဲ့လူငယ်တွေကိုအကိုပေးချင်တဲ့ final advice တခုဆိုဘာရဖြစ်မလဲပေါ့I think ခုနကကျွန်တော်ပြောရတဲ့ဟာတွေအားလုံးအနေနဲ့လည်းနည်းနည်းချုပ်ပြီးပြောလို့ရတာပေါ့နော် so ကိုအနေနဲ့ဘာလုပ်ချင်လဲဆိုတာကိုသိရမယ်သူများလုပ်လို့ဆိုပြီးတော့ကို like လုပ်တာထပ်ဆောင်ပေါ့ဆိုတော့တခုလုပ်တော့မယ်ဆိုရင်ကျွန်တော်ခုနကပြန်ပြောသလိုပေါ့နော် at purpose ပြီးရင်ကိုကဘာ problem ကို solve လုပ်ချင်တာလဲအဲ့ချင်းကြမှာသာကို market size ကိုသိမယ်ဘလောက်လောက်အလားလားရှိမလဲဆိုတာကိုတွက်ချက်ရမယ်ပေါ့နော်အဲ့တွက်ချက်ပြီးသွားပြီဆိုရင်မလောပါနဲ့တနေ့နေ့နေ့တခုရမယ်လို့မထင်ပါနဲ့ဒါက marathon right နောက်ပြီးတော့ဒီ10-20လောက်ဒီလုပ်ငန်းကိုကိုလုပ်နိုင်သွားမလားဆိုတဲ့ဟာကိုကအခုပြန်ပြီးမေးအဲ့အမှသာ at decision တခုချလိုက်နောက်ပြီးတော့ကျွန်တော်အနေနဲ့ဒါပေါ့နော်ဒီငယ်ငယ်တွေက19-20တွေကကျွန်တော်စပြီးတော့ဒီ workforce တွေကိုကျွန်တော်ဝင်လာမယ်တခုခုကိုလုပ်ငန်းပဲဖြစ်ဖြစ်သူဒီ company အောက်မှာပဲလုပ်တာပဲဖြစ်ဖြစ်ဆိုရင်ကျွန်တော်အနေနဲ့ကတော့specialize ဖြစ်တဲ့ဟာတခုခုကိုကျွန်တော်တွားအောင်တွားမယ် generalist ကတကဘာလုံးမှာ generalist တွေအများကြီး gen like ဒီဟာလည်းနည်းနည်းသိဟိုဟာလည်းနည်းနည်းသိနောက်ဆုံးကကို specialize တခု niche တခုကိုတကယ်အရင် passionate ဖြစ်တဲ့ဟာတခုကို100% 200% လောက်ကို effort ထည့်ပြီးလုပ်တယ်ဆိုရင်နေရာတရံကတော့ရောက်နိုင်တယ်ဆိုတော့အဲ့ဒါကိုကျွန်တော်ယုံကြည်တယ်ပေါ့เนาะ so I think ဒါတွေတော့နောက်ပြီးတော့ဒီ patience ပေါ့ခုနပြောလို့decades game ပေါ့အဲ့ဒါကိုကြည့်ရဆိုရင်ဒါတွေအကုန်လုံးကျွန်တော်စုပြီးတော့စဉ်းစားလိုက်မယ်ဆိုရင် ဒီပို့ပြီးတော့ vision ပို့ပြီး clear ဖြစ်သွားမယ်လို့ထင်တယ်channel ဒီ you know ဟို business အရာ market feasibility ဒါတွေတော့ကျွန်တော်မပြောတော့ဘူးပေါ့ဒါတွေကတော့ကို business ကိုလုပ်တော့မယ်ဆိုဒါတွေကတိကျတည်တင်းနေဟာကိုကိုတော့ပြီးလေ့လာတင်းနေဟာပေါ့အဓိကတော့ကျွန်တော်ကဒီ mindset တကူအနေနဲ့ကိုကျွန်တော်ပြောပြတာဟုတ်ကဲ့ဟုတ်ကျေးဇူးပါကိုကုလိုလာပြီးတဲ့အကြောင်းပါကျေးဇူးပါ